ယရနာကြောင့်ဤဦးဇိဗရာဏနာယကဆရာတော်ဖြစ်တော်မူသောပရန္ဒပန္တိတဗိဒကနှစ်ပုံဆောင်မထေသူမြတ်ကြီးဤဘုံရိပ်ကံရိပ်မေတ္တာရိပ်ကိုခိုလုံလျက်ဒုဇယမထေမြတ်ဤတွင်တင်ဆုံးမဩဝါဒကိုခံယူပြီးအာလုံသောသူတော်ကောင်းအပေါင်းတို့အားခန္ဓာဉာဏ်ရောက်ဒိဋ္ဌိပြုတ်ပဋိစ္စသမုပ္ပါဒ်သစ္စာစိုက်တဲ့တရားမြတ်ကိုဦးဇင်းဉာဏ်မိသမျှကျေဇူးပြုပေးမှာဖြစ်ပါတယ်ဤကဲ့သို့သစ္စာတရားတော်များဖြင့်ကျေဇူးပြုပေးတဲ့နေရာမှာအာလုံသောသူတော်ကောင်းအပေါင်းတို့ကလည်းပဲကိုယ်ဤချမ်းသာခြင်းစိတ်ဤချမ်းသာခြင်းတွေနဲ့ပြည့်စုံစွာဖြင့်သစ္စာတရားတော်များကိုရိုးရိုးသေးသေးလေးလေးစားစားဖြင့်နာယူမှတ်သားနိုင်ကြပါစေနာယူမှတ်သားကြသည့်အတိုင်းလည်းပဲသိကြပါစေသိတဲ့အတိုင်းလည်းကျင့်ကြံကြိုကိုပွားများအားထုတ်အလုံးလုံးနိုင်ကြပါစေကျင့်ကြံကြိုကိုပွားများအားထုတ်အလုံးလုံးကြံသည့်အာလျော်စွာဒီဘဝဒီခန္ဓာမစွန့်မီခန္ဓာဒုက္ခကိုလက်စသိမ့်နိုင်ကြပါစေလို့ဥစွာပနာမစန္ဒစုမောကျွတ်ပါれသူအကြောင်းနဲ့သူဆိုတဲ့တရားတော်ကိုဦးဇင်းတို့ဒုတိယပိုင်းအနေနဲ့ဆက်လက်ပြီးတော့ဟောကြားနာကြားကျင့်ကြိုကြရအောင်နော်။မှန်ပါဗျာ။ပြီးခဲ့တဲ့အပတ်ကတော့ပထမပိုင်းလို့မှတ်ပေါ့။ကဲအဲ့ဒါဆိုရင်တရားတော်လေးနည်းနည်းလေးပြန်ပြီးတော့နှွေးရရရင်ဇီဝဥစ္စာချမ်းသာခြင်းရဲ့အကြောင်းသည်သူတော်ကောင်းတို့ရည်တခြားလားဒါနာလား။မှန်ပါဗျာ။အော်ဇီဝဥစ္စာချမ်းသာခြင်းရဲ့အကြောင်းကဒါနာ။အတန်ရှိခြင်းအနာရောဂါကင်းခြင်းရဲ့အကြောင်းကသီလပါဘုရားသီလဟုတ်ပြီနော်ကဲလူချစ်လူခင်ပေါများခြင်းရဲ့အကြောင်းတရားကမေတ္တာသမထပေါ့နော်အားပါလေမေတ္တာအေးအဲ့တော့ယောဂီတို့စဉ်းစားကြည့်ဒါနတွေပြုတာတော့မှန်ပြီသီလတွေစောင့်တည်တာတော့မှန်ပြီမေတ္တာတွေပို့ပရိဝေစိတ်ပြီးတော့ဒီသမထအလုပ်တွေလုပ်တာတော့မှန်ပြီစီးပွားဥစ္စာတွေဘယ်လောက်ပဲချမ်းသာချမ်းသာဥနာတိကမလွတ်ကြသေးဘူးဆိုရင်ချမ်းသာအစစ်လို့ပြောလို့မရဘူးရပါမလားမရပါဘူးဗျာအေးဒါနပြုတယ်ဆိုတဲ့စီးပွားဥစ္စာချမ်းသာဖို့ရအကြောင်းပဲမလားမရပါဘူးဗျာသူနိတုစွာပဲတိလာတွေအရင်ကောင်းတယ်အနာယောဂတွေကင်းတယ်အသက်တွေရှည်တယ်ဒါပေမဲ့ तू ဥနာတိကလွတ်ပြီလားဆိုတော့မလွတ်ပါဘူးဗျာယောဂီတို့တည်ပြီးသားပဲရှင်ပါကူလားဟုတ်လားမရပါဘူးဗျာတိလာတွေအရင်ကောင်းတယ်ဟာချိုးဆိုတာလေးတော့နှာချီဆန်လေးတော့ရောဂါမကင်းဘူးလားကင်းပါပါဘုရားအိုးအသက်လည်းမရှိဘူးလားရှိပါပါဘုရားဒါပေမဲ့ဥနာတိကမလောက်ပါဘူးဘုရားဩသူကအနာရောဂါကင်းတာအသက်ရှိတာသာပါတာနော်ဥနာတိကလွတ်တယ်လို့ပါသလားမပါဘူးဘုရားဒါဆိုရင်သီလလောင်းတဲ့လေပဲတင့်တယ်နေလို့မရသေးဘူးမပါဘူးဘုရားဟုတ်လားမေတ္တာပို့တယ်ပရိစိတ်တယ်ထိုမေတ္တာပို့ပရိစိတ်မှုကမ္မထံတရားတွေကြောင့်တမာတိကြောင့်ဗြဟ္မာပြည်မှာဖြစ်တာတော့မှန်တယ်ဗြဟ္မာကြီးတွေလည်းပဲဩနာတိမလောက်ပါဘူးခင်ဗျာမလုံနိုင်သေးဘူးဒါဆိုရင်ဩနာတိလွတ်ဖို့ရန်အတွက်ဩနာတိလွတ်ခြင်းရဲ့အကြောင်းတရားသည်တခြားလားဝိပဿနာလားဝိပဿနာပါဗျာဝိပဿနာအလုံးကမလုံသေးပဲနဲ့ဩနာတိကလွတ်နိုင်ပါမလားမလွတ်ပါဘူးခင်ဗျာသူအကြောင်းတရားနဲ့သူရှိပြီးသားတွေပဲကိုဖြစ်ခြင်းနဲ့အတိုင်းဖြစ်လို့ရရဲ့လားမရပါဘူးခင်ဗျာသူအကြောင်းတရားနဲ့အဲ့တော့ဒီမှာကြည့်လေဒီနေရာမှာ तू အကြောင်းတရားနဲ့ तू ဖြစ်တယ်ဆိုတာတော့မှာဆိုချဆိုဖို့ယောဂီတို့မြင်စိတ်တစ်ခုပေါ်တယ်ဆိုတာဘာနဲ့ဘာနဲ့တိုက်လို့လဲမျက်စိနဲ့အစင်းနဲ့တိုက်နားနဲ့ကဘာနဲ့တိုက်လို့နှာခေါင်းနဲ့ကဘာနဲ့တိုက်ရှာကဘာနဲ့တိုက်ကိုယ်ကဘာနဲ့တိုက်စိတ်ကဩသူဓမ္မအားလျော်စွာပဲနော်ကိုတိုက်ချင်တာနဲ့တိုက်လို့ရသလားမရပါဘူးခင်ဗျာမျက်စိနဲ့အသံနဲ့တိုက်မယ်မရပါဘူးခင်ဗျာနားနဲ့အစင်းနဲ့တိုက်မယ်ဗာစိတ်ပေါ့မရပါဘူးခင်ဗျာကိုတိုက်ချင်တာတိုက်လို့မရပါဘူးခင်ဗျာသူ့သဘောနဲ့သူ့အကြောင်းအားလျော်စွာသူမှတ်လားမှန်ပါဗျာကိုဖြစ်ချင်တဲ့အတိုင်းဖြစ်လို့ရသလားမရပါဘူးခင်ဗျာအဲ့တော့အကြောင်းတရားတွေရှိနေသေးသမျှကာလပတ်လုံးအကျိုးတရားတွေဆိုတာရှိပါဘူးခင်ဗျာ
Aduh, adi acau acu sura ni yang malai we. Kau ni acau ni yang we. Si ni yang dibaca apa dia tu? Macau ni acau ni yang we. Si ni yang? Eh, kau macau sura di pugu tada warga pilu dala, dama gan pilu dala. Tu kau macau sura acau ni yang we. Pih bola caca jahal le we. Mimi tanda ma ti thare, kacala. Nalung tuh mula. Nalung tuh mula suraga. Kau ni nalung tuh mula sih dulu. Macau ni nalung tuh mula gomesi ulah. Eh, tuh kau ni ya nalung tuh mula jaro. Huni kah biar dulu panai dulu le. Kadoin kau ni bogo ni dulu lah. Kadoin kau ni bogo panai sa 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 lu kau ni saji le cema ini nyute. Kadoin macau ni bogo kau ni cuy le be. Sa lu macau mu. Macau ni cuy le be. Airo bahang ang lu ye ji le. Loga mah dua jong lah reh jauh tu mah dami kau na lelebe jong mah be suna lelebe. Tapi ni jogi tu uzinuga kau na lelebe jong jong suna lelebe jong jong kau na le jong lu lama mah tau mi zivo suna le jong lu doa mah pipi zivo. Kuku kuku biasa nai bu adua suye. Kuku akan dah kapale. Xiaoni do mana dikata. Nalung tu mah maya malah maya malah. Anak ini dua biro uzin mana dia ada babi oke le mih. Kuga makau lu, makau ni lu ni duit dah. Pade lu? Kuga makau ye? Kuga makau ni sura. Biasa upah makau na lu pun lu ni ada lebe. Atika acang dia aga, makau ni acang dia aga. Aji ni deh suye. Ari aji di ali joshua. Makau ni buku ini duit mahve. Hola? Biasa upah makau na lu pun lu ni ada lebe. Atika Kau ni acang dia ni ka, aji ni dia soin, aji dia acang dia ka, jauh begum si ma bo. Dah soin di ma, kau ni acang dia curi dia ni malah naik ulah. Eh, anak liru gule be, jauh itu uzunukan di biro. Oh, tu acang, acang mahu buh he, nalung tuin mare, acang makau lu, acu makau na. Nalung tuin mare sural le balai, tejah ti lu lah, mati lu lah. Tejah mati dia itu acang, nalung tuin mare. Nalung tuh mara adua jang, tuh demi apa, mienam apa, cung demi apa juga. Kau adua piu piu nai awlu, teja ya nai awlu, sura. Nalung tuh mu masih lo, oh tu jang, tu kah dilu lah, oh bawa jang, tu kah dilu lah sura. Tu lepas apa, bogo apa dia be masih ula. Oh, dekayan, tu lepas apa goji amala, kau apa goji amala. Aja ma kau lo, aja kau lo, oh. Turubah api ciro, perahuusan dupa tita adawa. Turubah api ciro, adawa te yari dura po. Adawa te yari dua yang tercela tantara lemala. Ah, tu mian api dasu yang ciro macam apa? Tu mian api cima lah, ko api ko cima lah. Ko api ko cima, ko mian ma, macam ni, macam ni bu. Ado, cita po adua, cia kau manti awal lewe dah, usung apa juga dah, ubi. Hola, ko aduan ko macam mana? Abianji macam ni mesuhi. Ha, bogo acang, ha tuhan di logo, tuhan itu bogo acang ni shop join. Ha, arima, ada orang yang do biro. Alangkah ni, dunia aku tu pun dah boh. Hola, oh, ngah acang makan lo, acu makan apa? Dah suhi di acang dia hari, makan apa? Acu dia hari, makan apa? Acang makan lo besu. Ngah acang kau ang lo macam mesu lo. Batu ayam pieno, kau pieno, kau pieno, kau aman yau tapo, tapo boleh lah, kau aman yau madali, kau ayam cendah ma, tu dia macam jom dia macam aku kan jalan tuh macam biru, jodoh apa sih ya jom jodoh apa lah, lalu ni dah bego kan, kau jodoh apa mati cuma ti ma, tapi ni tu apa dah kau kan jodoh apa ni dah, kau jodoh apa lah itu adua jom jodoh apa kan ya dia bego ma. Tapi ni lelong sese, kau ni lelong na bapie doa le. Kau lelong doa le. Ari matu lelong sese macam siro, bukan apa tu jenis sese, tila saudi jenis sese, mieta buda jenis sese. Oh, di dia hari ha. Macam mana dia hari walau, senjeng naik naik sese dong. Siro. Pasang le. Tumia abg guci lo. Hola. Ado. Tumia abg guci mula, kau abg guci mula. Eh, kau abg guci le sudah kalau be. Ngah macam lo luji amala. Ngah acau macam lo lu cia malah, acau macam lo lu cia, hobi no? Ado acau macam ye, acau macam ni,
Okay, dah tu tension awal mana ni ka? Oh, pihak dah baca cerai je, cerai tu betul tu le, khusus terhal le. Amiu tu mesti tu baru le, hot dia jalan mi bayar je, dia jalan baru le. Cuma le, hala? Nalu ku cuma le pihak tu, tu ka baru pihak ni le. Oh, kahli kahli kong ni le, hala? Eh, kahli kah kong ni le. Tapi macam tu mah, aduh, macam mana account dia hari, pada lu, macam mana account dia kau mah bau la? Hati bawa yang dah pihak mana? Yang dah pihak mana bukuji? Yang dah pihak mana bukuji la lah macam ni kan? Kau ni account dia hari, macam mana account dia hari? Yo mana bula? Kau ni account dia kah? Kau ni acuhu bedu lu, macam mana account dia kah? Macam mana acuhu bedu la? Aduh, yo kita usinu malay ber. Kau ni account dia kah? Macam mana? Siul la. Tuh doh. Usulu kan, kau nak kau makan nak kau jauh ni dah, pilih ni dia dua jam. Adi acang dia yang itu, ma penai debu he surau malu. Kau ni acang dia yang itu, mian ang jauh sabu, umat tahu si dia. Betul malu. Kuku dah acang ya mana? Tu mian acang belu ya la. Eh, huni kali, apa hari awak semua boleh. Tuh, eh mian surali, apa mian tengah mai. Eh, tu demi kami boleh. Udah tengah mai, apa liba ka, lucin lu. Pihak dah bawa kalau cintu ngaji, pihak kalau cintu, tiada lagi hobi bawa. Oh, ada beliau. Apa, uzeng ada tiada aku, ngaji kalau lu on, beli bawa kalau lu on, pihak dah bawa kalau lu on. Uzeng mahu naik bu, apa aku dah, lu on lu mah ya mah, no? Lu on lu bung lu ni ni, pemani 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 tu sih, perlu tabaya nyata le, udu tabaya awat tabaya, hola? Tapi uridu bawa ni dia amili ni pemasi le, apa? Ada lirik cina ni boh, ada apa aku yang luar mana? Mabian no, si orang ini dia hoho dah, no? Di mana dia naya dia boh? Taiwan lu baru nyalu tuan yang baru nyalu subi lu belajar aku, ada tu nyalu aku nawa aku mana yang aku dah Taiwan jang pergi bawa mana? Ada lirik belajar, baru dah suruh belajar naga, aku acang kampu adui suri, betul pinya mana? Aku pun pinya mana? Aku cik kosong dengan lirik, ho kali kali kau. No, tu kahang kau nanti, tu mian lu dah la, tu ye acang acang la. Oh, tu betul lu lau piang gay balik. Bisa kah buda jiwu, no, me, ngadu nana le jual le bisa kah buda jika di luli do, tak sanggih cung lu, me, si kah jika jika yang tu bungsan lini, apa, tengah jini si mau si jine, tu kan lu piara, oh si tengah sune lu, yang lu jibu kuah. Jangan dah jibo bo, eh, biasa kan bo dah jibo, lu dah ramah puno, jisah, ada aku di mana lapir tu, kali aku, oh, acau si lu, hula, yang mana jangan panzen lah, mahu pu, panzen sih panzen lah, alang tawar panzen lah, tu ye, minggu kan, oh, biasa kan bo dah jibo dia lah, jisah, tapi nyu bo dah biasa kan bo dah jibo, tapi yang ebe, di lu bo ko jibo dia lah, mah. Nausun bahwa di, acau macam no, cisan, kahang ini sudah ajuri aji, lava la, oh, acau dia, ho, tu mian na long tu malai mesui, ada lupa siapa yang aduh, acau dia ada si lu lada be, ada tu mungkin orang juzam be, na long tu mian ni, aku dah tu kan na long tu mian la, mian ni aduh jang, mian di ahli oswa, tuan alung lu lagi do, di ma acau dia si lu ajuri aji malau la. Lari, hobi no? Ho, nak apa? Tu baru cuma lepi terong cilek piano, betul ku kain lu balik. Yang mana maju? Yang mana maju? Ay pilih cuma jubi sama. Ho, jadi beli no? Kalau yang meroji, jangan lekar ke maju. Siapa yang tukar itu? Lada lama. Cenang leh tua maju, bau nyau malu ne. Kau kan ngapa tidak naik naik? Kau kan lain sebab dan sebab ada. Kau dah jauh tua nabi. Ho lah, eh, no? Alah, kau ni saya ngah tu dah tika budi balik. Tada tahu, kui macam ni dah, no? Aduh, macai macam ni, lukan ni bini, apa juga mana ibu ya? Hola, lukan ni bini apa juga mana ibu? Aku cik, pilih ibu sama, oh ngah ibu bini ngah sesu, doa doa nak cuit di kelima apa cara? Ibu bini cuma cik doa di deh, ibu bini dah, apa cik doa? Cuma doa deh, jisan, jisan, kau kan kain ada kahre no? Tila jiyin, ku sohara buku, ku bjemara buku di, tila tamari pinya aji lili, acubi kata lili be. Hola, luyin lebe, ludi aliyak acubi matamu la. Kau ni acubi tanya, sohara yin le, sohara di aliyak,
မကောင်းတဲ့အကျိုးပေးကဒါအရေးကြီးတာဒါအရေးကြီးတာဟုတ်လားကဲဒါကြောင့်မလို့သူဘာဖြစ်ရတော့ကျွမ်းမလေးဖြစ်ရတယ်ဟောဒါပေမဲ့ तू ယဟန္တာမဖြစ်ဘူးလားဖြစ်ပါတယ်ဗျာတရားထိုင်စရာမလိုပါဘူးတောထွက်စရာမလိုပါဘူးဗျာတရားနာရင်လည်းကိုဘာဖြစ်သွားတော့ဟုတ်ဉာဏ်နဲ့တော့သောတာပန်ဖြစ်တာဟုတ်လားသောတာပန်ဆိုတာဒါအပယ်လေးပါးကလွတ်မြောက်ဖို့ရတဲ့ပထမခြေလမ်းပဲလေသောတာပန်ဖြစ်ပြီးသွားပြီဆိုရင်ဟိုဘက်ကသက္ကရာကအနာကယဟန္တာလမ်းစပေါက်ပြီးသားဆိုတော့ဆက်လျှောက်ဖို့ပဲလိုတော့တာဟုတ်လားအခုယောဂီတို့ဦးဇင်းတို့တခါလေလမ်းစပေါက်ဖို့ရတဲ့မနေ့တိုးထွက်နေရတာမဟုတ်လားဘယ်တက်ကတိုးထွက်ခြုံနေရခြုံနေရနော်ตาခြုံသမီးခြုံရွှေခြုံမျိုးခြုံအဲ့ဒီကိလေသာခြုံနေကတိုးထွက်နေတာဟုတ်လားခုနှစ်ရက်ကိုတခါလာတိုးထွက်တာနော်ကိုးနိုင်လောက်ရောက်လာလာတိုးလဲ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 အမလီတိုးလို့အပြင်လဲထွက်လဲထွက်ကော9နိုင်ရခွဲပြန်ဝင်သွားကြအောင်လို့ဟေးအဲနောက်တခါလာတိုးမရဘူးနော်ဇွဲလေးတော့ကောင်းမှာဖြစ်မှာဟုတ်လားအေးအဲ့ဒါပြောချင်တာကကြီးအဲ့ဒီမှာဟောတရားနာနာရင်းနဲ့နာကတရားနာညာကခန္ဓာလှည့်ပြီးတော့နာတာနော်နေကပြီးခဲ့တဲ့အဘကအချက်တုံးပြောခဲ့တယ်ဟုတ်လားတရားနာတိုင်းမရဘူးနာတဲ့တရားနဲ့ကိုယ်ခန္ဓာရှိတဲ့တရားကိုဉာဏ်နဲ့ချိန်ဆပြီးတော့နာရတယ်လို့ပြောတယ်နော်အဲ့ဒီမှာကြည့်လေသူကဟောပြေကဗုဒ္ဓကြီးကြွတာကိုရောကြီးတွေကြွတာအာသဘိတ်ထဲရာကူးတွေလောင်ပူတယ်ခြင်လိုက်တာပူနေတယ်သိစင်မပြေဘူးကြီးညိုဝေယသာတို့ဘာမဖြစ်ဘူးဒါပေမဲ့သူ့မှာဘာဖြစ်တယ်အဲ့ဒီအချိန်မှာသူနှလုံးသွင်းလေးမှန်တော့ဩရဟန်းတော်ကြီးတွေကြီးစံပူနေတော့အာရကြီးတွေကြီးညိုဝေမဆောင်ဘူးဒါလေးနဲ့အေးသွားရင်စင်စွဲလက်ကောက်လေးကောက်ပြီးတော့လှုပ်တိုင်းတပိတ်ကြည့်အနေနဲ့အလူခံပါဖေဟာဟောအောက်ကစင်စွဲခံတော့ပူသေးလားမပူပါဘူးခင်ဗျာ။ကန်ရတာငြိမ်သွားပြီအိန္ဒိယသွားပြီတာတုဘဖြစ်သွားပြီ။အော်နှလုံးသွင်းနှလုံးသွင်းတကယ်ဆိုရင်ကိုရောကြီးတွေတပိတ်ကြီးတွေကိုင်းပြီးတော့ကိုယ့်ရောကာယဖြစ်နေတာနှလုံးသွင်းမှားရင်လောင်စရာပြောင်းစရာပဲနော်။ဒါကြောင့်မလို့ခုနကဦးစင်ပြောတယ်မလားအဓိကနှလုံးသွင်းမှန်ဖို့ဒီအဓိကပဲဟုတ်လားတပိတ်ကြီးသွားလို့အဲရှင်ဘုရားအဲ့လိုတပည့်ကြီးလိုရတဲ့အတွက်ကြောင့်တပည့်တော်အရှင်ဘုရားတို့သိတဲ့သစ္စာတရားအမြန်ဆုံးသိရပါလို့ဤဘုရားဟောဒီမှာတခါတည်းဘုရားဟောတဲ့တရားနာတပည့်ကြီးထိုင်လိုက်တော့တပည့်ကမှလှုပ်တော့ဘူးကိုရွတ်ကိုထားတဲ့တဲထားတဲ့ရေအိုမှလှုပ်တယ်လို့ပဲဒီမှာတခါတည်းအဲ့ဒီကိုရွတ်ခွေနဲ့တူတဲ့တပည့်ချီနဲ့တူတဲ့ဟလာစင်စွဲလက်ကောက်ကိုလှူခဲ့တဲ့အကြောင်းသစ္စာသိတဲ့နေရာမှာသူများထက်ပို့ပြီးတော့မြေမဆန်းဆန်းမရဘူးလားမရပါဘူးဘုရားအကြောင်းကြောင့်တော်ပါဘောက်လားဟုတ်ပါဘူး။ဟောခါရဲအမဘုရားကဌာနအကြောင်းဟောရင်ဟောရင်လည်းသောတာပန်တည်သွား။သောတာပန်တည်တော့ဘာဖြစ်တော့ငါးပါးသီလလုံလာပဲရှိတာဘာမှဖြစ်ဘူး။ဟုတ်လား။ယရဏသုံးပါးနဲ့ပတ်သက်လို့အကျွေးမဲ့ယုံကြည်သွားတယ်ငါးပါးသီလအသက်နဲ့လဲပြီးတော့စောင့်တည်သွားတယ်ဒါပဲ။ဟုတ်လား။အတိမအမှန်မှလေးဒါလေးပဲပဲလား။ตาเนี่ยหนีโลยาได้ตมีเนี่ยหนีโลยาได้ลิงค์เข้มโมเนี่ยหนีโลยาได้ซีวาองค์ษาชาโลยาได้ยุคเชิญสกาจี้โลยาได้ช้อปปิ้งถั่วโลยาได้ဟုတ်တယ်เนาะอวิธากาจี้รู้บาลุญาโลจี้บาล่ะตรุรู้บาหูซีวาไม่ชาอูล่ะชาครับอนาตะเป็งจี้ก็ชาครับอติมาอำมาม้าเลยไปเป่ไล่ตาอ่ะล่ะส่วนเฮาตะชูอ่ะตอดาปันตีบาผิดมาญาผิดมาဘာမှဖြစ်ဘူးအတိလေးပဲပြောင်းသွားတာပဲရှိတယ်ဟုတ်လားဟောသတ္တဗန္တိတီတော့ဘာဖြစ်လဲခိုးဆုပ်ထတာဟောဒီနေ့ပန်းရှစ်ကြက်ဖို့အပြည့်ဝဲတယ်ဗျာကဲဒီနေ့ကျတော့ဘယ်လိုဖြစ်သွားလဲကဲအရင်တော့ဘလောက်ဝဲတဝက်ချန်ထားတာဒီနေ့ကျတော့ဘာတီသွားလို့သတ္တဗန္တိတော့ကဲခိုးသေးလားကောင်းလားမှန်ပါဗျာကိုစင်းတို့မြန်မာနိုင်ငံဝန်ကြီးတွေလေသောတာပန်တိမခန့်ရင်မကောင်းဘူးလားမှန်ပါဗျာနော်အဲ့တော့အရင်ကောင်းမှာပဲတဲ့လားအေးအေးကောင်းရင်လည်းကိုမလုတ်မရတာထားလိုက်သူ့ဟာနဲ့သူနော်အဲမခိုးတော့ဘူးမခိုးတော့ဟောပန်းရှစ်ချက်ဖို့ဝဲလေဟဲ့ခုံဆုပ်တလားဒီနေ့ပန်းနေများလာပြီလားညီအပူများပေးလိုက်တာမပေးပါဘူးရှစ်ချက်ဖို့ပါအမကြီးအစင်မြန်ပြေးပေးပါဟုတ်ရှိချက်ပို့ပါပို့ဝင်လာတယ်နှင်းမဝဲပါဟုတ်ဟဲ့ဒီနေ့များသားဘလားပို့ဝင်တော့ရှိချက်ပို့ပဲခုနေ့ဒီခါရောခုနေ့ဒီခါလိတ်ချက်ပို့ပဲဝဲတာဩအခုမှအခုမှ तू လိမ့်လဲမလိမ့်တော့ဘူးလေဟုတ်လားခုနေ့ဆိုကလိတ်ချက်ပို့ပဲဝဲတာဩဘာလို့ဒီနေ့ရှိချက်ပို့ပဲ
โอ้ตุบนาปันได้ไอ้มาพะยาซ้องกัดนี่เด้พะยาเนี่ยตั้งมาอะแล้วโหยาวุษะปวนลงชิ้นเนี่ยอะล่ะเตย่าน่ะเตย่าที่ตัวหลุไม่คู่တော့อ๋อเตย่าไอ้เหล่าท่องซ้วนล่ะซ้วนเนี่ยอ๋ออะล่ะส่วนคุสุตระเยไอ้เตย่าลิงก็รู้เปลี่ยนหอบไปซะมาอะล่ะมีพะยาก็มีพะยาก็เนาะครับพะยาง่ะเปลี่ยนหอบไปซะมาอีเปลี่ยนหอบไปซะมาส่วนคุสุตระก็ပြောดิไดนูไม่โหไหนกู นั่นตาเยโออะลงฉ่องลงอะลงฉ่องเสร็จล่ะดิชุบไปยามเฮาล่ะมาวิปุสินเจดิอะก้องซะอวิสาดิวิปไปยามเลยแม่จุมมากะจุมมากะหุล่ะวิปไปยามเด้อะล่ะดิลุบไปพี่มาตูก็เยเตียโหหน่ายเลยยกนี้ตูก็ตั่วมาบ่อืมดิจุมมาจี้เจ๋อล่ะหุบผู้ญิทธีนี่แหละดิขันธากูจี้เนี่ยดิตันโพชื่อเนี่ยติสสารเตียนี่กูไม่โหหน่ายผู้หุล่ะ เอ้ยสุบยัตตะนี่แหละที่อวิสาฤณีเนี่ยที่ตันโพชื่อเนี่ยติสสารเตียนี่กูตุปัสสะก็ไม่ฮ้อหน่ายกูถ้าเจ้ามันต้องตองสู่ว่าล่ะครับเอ๊ะๆๆอกုံลงลงไปได้อกုံลงลงไปได้ลุบไปพี่รอฮ้อติสสารเตียฮ้อฮ้อได้อาการจ้ะรออะนี่มาตรุเลยเว้ยฮ้อคุณตะคะเนี่ยตัมมาวรีเนี่ยมองมางาอย่างเลยบ่ผิดตัวเลยคุ้งซุ้งตะนาฮ้อได้เตียนาพี่รอบ่ผิดตัวเลยตู้ตาวะกะเนี่ยตู้ว่าครับตู้สู่ได้อะน่ะเปล่าดาบ่ะอกုံลงพะย้าฮ
ဟောနာမည်ပြောင်းသွားတယ်ဒီနေ့ကစပြီးတော့ကျွန်းအလုံးမလုံးပါတော့နဲ့ကျမတို့ရဲ့အမေအရာ၌သာတည်ပါတော့အမေနေတိုင်းဖခင်ကြောင့်သွားတရားနာပြီးရင်ကျမတို့ကိုပြန်ဟောပေးကျွန်းလုံးတွေလုံးမလုံးဖဲနဲ့ကျမတို့ရဲ့အမေအရာ၌တည်ပါဘာဖြစ်သွားလဲကျွန်းဘဝကလွတ်သွားတယ်ဟုတ်လားကျွန်းဘဝကလွတ်သွားတယ်ဒီဟာကြီးကဇလိုင်းကြီးကနည်းနည်းရှိမယ်ဗျကြားလားတမန်ကြီးတို့အဲ့လိုလုံးစီပတ်စီမပြောဘူးဆိုရင်လည်းမကြိုက်ပြန်ဘူးအဲ့ဦးသိန်းဟိုဘက်ဒီမှာဆိုရင်3ည4ညဟောတာဟွဟုတ်တယ်3ည4ညဟောတာတဖြည်းဖြည်းအေးအေးစီစီဒီမှာဖုတ်ဖို့မိတယ်အနောက်ကလှူလိုက်တယ်လို့ဟောနေရတာနော်ကဲရှိပါစေအဲ့ဒါဟောဘာဖြစ်သွားလဲဓမ္မကစောင်းသွားတော့လက်ရှိဘဝမှာတယ်ကျုံအဖြစ်ကလွတ်မသွားဘူးလားလွတ်ပါဘူးလွတ်သွားတယ်လွတ်သွားပြီးတော့မှသူတရားသွားနာတရားသွားနာတနေ့အဲ့ဒီမှာဘုရားရှင်ကိုရောမြဲနဲ့တန်ခါတော်ရှင်သူမြတ်တွေမြို့ထဲကြွမယ်ဆိုတော့ဒီသမာဝတိနဲ့မောင်မောင်ငါရမနေနိုင်ဘူးဘုရားမတွေ့ရသေးဘူးဒါပေမဲ့သောတာပန်တည်ထားတာဖြစ်တဲ့အတွက်ကြောင့်ဘုရားကိုအယံဖူးခြင်းနဲ့အုတ်နိုင်ရန်တွေကိုတန်ကောင်းနဲ့ဖောက်တာဘုရားရှင်ကြည့်ရတာတော့မင်းကြီးကသူ့ပစ္စည်းတွေကိုသူများကြည့်မှဆိုလို့နဲ့လူပါရဲ့ဗျာနော်ဟဲ့ဟလာသူ့သားဟိုတယောက်ဒီတယောက်ယူတာသူ့ပစ္စည်းကြတော့လူမြင်မှဆိုလို့အုတ်တိုင်းနဲ့အပြစ်ခတ်တာပုံရတယ်ဟလာအပြင်ကိုကြည့်လို့မရဘူးလေအဲ့ဒါတန်ကောင်းနဲ့ဖောက်ပြီးတော့အဲ့ဒီပောက်ကလေးတွေကဘုရားကိုဖူးတာကြီးညိုလုံးလို့ဗျာမှန်ပါဗျာတိုက်ဘယင်တွေ့ရင်တတ်မယ်ဆိုတာသိတယ်ဟုတ်လားမှန်ပါဗျာအဲ့ဒါဟောသူနဲ့တခါတည်းအပြန်ဖြစ်တဲ့မာဂန္ဒီဘုသူတို့မှန်ပါဗျာတွားပြောတာကြည်စမ်းရှင်ပြင်းရှိပါလိမ့်နဲ့အပြင်ကယောက်ျားသားတွေကြည်နေတာအဲ့ဒါကောင်းလားဘယ်နဲ့လားညာနဲ့လားတွားပြောတော့ဟောဟုတ်လားတာမဝတိအဲ့လိုပဲလားမဟုတ်ပါဘူးဘုရားမို့ရှိတဲ့တန်ခါတော်ရှင်နေမြတ်ညမျိုးရွှေကြွလို့ဖူးချင်လုံးလို့ပါอ๋อได้ดูละได้ดูละเอ๊ะๆๆปิดละปิดละปิดละไอ้อะไรปิดละตะกะบ้าผ่าไปละแกมาได้ดูพญาพูดละสุดละตะกะบ้าผ่าไปละลุลุละละพูกวนไปไล่ตาหุล่ะมีพญาจีนเนาะดูเลยเบบมาปูเลยตูเจ้าเนี่ยตูบาเวบ้าจังเลยสุดละกูเนี่ยสိတ်ตันอ้าเลยอซวาเวปั่นวินจินกากูกูตําโมท่าละကိုယ့်ရဲ့နေရဟာလဲပဲစိတ်ထံအားလျော်စွာရလာတာပဲဟုတ်လားမာဂန္ဒီသူနဲ့အပြိုင်ဒါပေမဲ့သူကလိုက်ပြိုင်နေတာစိတ်တက်ရေးရမပြိုင်ပဲနဲ့နေရကိုလူပြီးတော့ပြိုင်နေတာပေါ့အဲ့တော့ကိုကအဲ့ဒီလူနေရလူပြိုင်တယ်လေလေဗါလေခဲတမ်းပူလေးလေးပဲမတန်ရကိုမှန်းလေးလေးဗါလေပူလေးလေးပဲဟုတ်လားဖွင့်ပေးလိုက်တော့သူကပူဆိုးတာပေါ့ဩလုံတုံးကတော့အကောက်ကြံပြီးတော့လှုပ်လိုက်တာနော်ဟုတ်ကဲ့ရှင်မြေကြီးကဲလို့လလက်ဖူးစီဖွင့်ပေးလိုက်ဟောစိတ်ထဲပူပြီးတော့ဒေါသထွက်သွားတာကြည်စမ်းဟောနောက်တစ်ခါမကြဘူးအဲ့ဒီခါလဲကြက်ကြက်အရှင်ရှစ်ကောင်သွားပပိတ်ကြီးတာမဝတိတို့ကိုသွားပေးကြည်ရှင်မြေကြီးကချက်ကျွေးလို့ပြောတယ်သွားပေးအရှင်နေဖြစ်နေတော့မတတ်ဘူးရှင်နေဖြစ်နေတယ်မတတ်နိုင်ဘူးမကျွေးနိုင်ဘူးပြန်ယူသွားမာဂန္ဒီမာဂန္ဒီရှားတဲ့ခလောက်ဆန်နေတာတွေ့လားတွေ့ဘူးနဲ့မယုံကြည်ကြုတ်ပြောပြမယ်သ
တော့ပြန်ပြေးလိုက်ဘုရားမူကြီးတဲ့တန်ခါတော့ရှင်သူမြတ်တွေကိုကတ်လို့ပြောလိုက်အဲ့ကျရှင်းနေတော့ပြေးသန်းအဲ့မဲ့တော့ပြေးတဲ့ကောင်ကိုပြောပြီးသားလမ်းနေကွာမင်းကိုချိုးတတ်ပလိုက်ပတ်ပြေးတဲ့ကောင်ကိုမာဂန္ဒီယပြောထားတာလမ်းနေကွာကိုချိုးတဲ့ဟိုသာမဝတိတရားတော့အကုန်လုံးအသေးတွေပဲမလားမှန်ပါဗျာအေးဘုရားမူကြီးတဲ့တန်ခါတော့ရှင်သူမြတ်တွေအဲ့ဒါကတ်လို့ပြောတယ်အဲ့တော့အသေးဆိုတော့ဟောကတ်မှာပေါ့ယူထားလိုက်တွေ့လားတော့ကြုံပြောဘူးလားခင်ဗျားတို့အရာစကားနဲ့ဆိုရင်လေအာဒီကောင်မတောက်ထက်ကိုဟိုဘက်ကိုပိုးနေတာလှုပ်ချင်လှုပ်မှာဟုတ်လားရှင်မင်းကြီးဘယင်ကြီးကလေအဲ့ဒီအထိဘာမှဖြစ်သေးဘူးဘာမှဖြစ်သေးဘူးဟုတ်လားနော်တိုက်တော့တိုက်နေတာပဲမလားတစ်ဖက်ကတိုက်နေတာပဲတစ်ဖက်ကတိုက်နေတာပဲဒါပဲနဲ့ဘယင်ကြီးကလည်းဘာမှဖြစ်ဘူးဒီဘက်ကလည်းခုနကတရားရပြီးသားပို့ကိုမလို့ရတာနော်အေးဟောနောက်မကြပါဘူးဗျာတခါလာပြန်ပြီအမောရီနဲ့မောင်မငါရရှင်မင်းကြီးကမိဘရဘယ်နှစ်ယောက်လဲ3ယောက်ဟမ်3ယောက်ဘယ်နှစ်ယောက်လုံး3ယောက်ပါတမောရီရဲ့မာဂန္ဒီရဲ့ဝါတုလဒတ္တရဲ့အဲ့တော့3ယောက်ဆိုတော့ရှင်မင်းကြီးအလဲကြပါဗျာနော်အေးအဲ့လိုပဲအဲ့လိုပဲအလဲကြတပတ်စီပေါ့တပတ်စီဆိုတော့ဘယင်ကြီးမာဂန္ဒီစီရနေပြီးတော့တမောရီဒီကူကန်ဒီကျုပ်စိတ်မချဘူးညာအိမ်မက်တွေမကောင်းဘူးရှင်မင်းကြီးမကူပါနဲ့လားမဖြစ်ဘူးကွာရှင်မင်းကမဖြစ်ဘူးကွာမဟုတ်ဘူးကျုပ်စိတ်ထဲအိမ်မက်တွေမကောင်းလို့မဖြစ်ဘူးအကောက်ကြံထားတာရှင်မင်းကစောင်းတီးတာဟိုစောင်းနဲ့မွေထဲ့ထားတာအဝိဇ္ဇာနဲ့ပိတ်အေးကျုပ်စိတ်မချဘူးတော်နန်းဆောင်ကူးမယ်ဆိုရင်လည်းလိုက်ပြရစီလိုက်သွားဟိုရောက်တော့တခါတည်းအမဝရီခန့်ရောက်တော့စောင်းတီးမယ်ဆိုပြီးတော့စောင်းကြီးယူအဝိဇ္ဇာကြီးဆွဲဖြုတ်ဘာကထွက်လာဝေကထွက်လာကြိုက်တော့မယ်ဟိုဆိုတော့ဒေါသထွက်နေတာဘို့ဒေါသအဋ္ဌာနာသာနာတိတဲ့ဗျာလူတွေဟာဒေါသဖြစ်လာရင်လေအကြောင်းအကျိုးအကောင်းအဆိုးစင်ကျင်နိုင်တဲ့ညံမဲ့သွားတာဟုတ်လားကြည်စမ်းငါသူ့ဘောဒီလောက်ကောင်းပါလေနဲ့ငါဘောအကောက်ကြံတဲ့မိဖုရားတမဝရီနဲ့မောင်မငါရအကုန်လုံးတန်းစီတတ်မယ်တက်ပါတယ်တန်းစီခိုင်းညီညောတန်းစီတာနော်အဲ့ဒီမှာဥဒိနာမင်းကြီးမြားပြစ်ကသူ့ရဲ့မြားကလည်းမြားအားကဘလောက်ကောင်းတယ်လဲဆိုရင်တောင်တွေတော်ပေါက်ထွက်သွားတာဟုတ်လားအဲ့ဒါမိဘရန်မောင်ပတ်900တစ်ချက်တည်းနဲ့ပြစ်မှာသူကတန်းစီပြစ်မယ်လို့ချိန်တာမဝရီကပြောတယ်ဟေးညီမတို့မကြောက်ကြနဲ့မကြောက်ကြနဲ့ကိုတရားကိုရှုမှန်နော်မဟာဂန္ဒီကိုလည်းပဲမြေတံမပြတ်နဲ့ဥဒိနာမင်းကြီးကိုလည်းမြေတံပို့ညီမတို့เนาะဒီကိစ္စဒီလိုဖြစ်လာတယ်ဆိုတာဒီခန္ဓာရှိလို့ဒီလိုဖြစ်လာတာဟဲ့ဗါတဲ့တော့ဟုတ်တယ်ဒီခန္ဓာမရှိရင်ဘယ်လိုလုပ်သွားပြီးတော့မြန်းနေပြစ်လို့ရမှာတော့ဟုတ်လားအခုယောဂီတို့ဦးဇင်းတို့ကလမ်းခလုတ်တိုက်ရင်ဘု து ကိုထောတာထွက်ဟမ်တင့်မြစ်ကိုဒေါသထွက်တယ်ဟုတ်လားခွေးကကိုက်ရင်ဘသူဒေါသထွက်ခွေးဒေါသမထွက်နဲ့ဟုတ်လားအဲ့ဒီခွေးကိုက်ခံရတဲ့ခန္ဓာကြီးရဲ့အပြစ်ကိုမြင်အောင်ကြည့်အဲ့ဒီခန္ဓာကြီးရအောင်လှုပ်လာတာကိုလှုပ်လာတာဗျဟုတ်လားခွေးကိုက်ခံရမဲ့ခန္ဓာကြီးကိုဘသူရအောင်ယူလာတာတော့ခွေးကိုအပြစ်ခွေးအပြစ်မြင်ရင်ဒေါသပဲဩငါကိုယ်တိုင်ငါကိုခွေးကိုက်ခံရတဲ့ခံရမယ်ခန္ဓာကြီးဘုရားရှိတောင်းလာတာကိုဒါဆိုရင်ဩခွေးကခံတော့အသိရတယ်ဒီခန္ဓာကြီးငါကိုယ်တိုင်တောင်းလို့ဆိုတော့ဘသူမှမြမိုက်ပြင်းမင်းတို့ဘုရားပါဘုရားအခုယောဂီတို့ကဘသူအပြစ်ကြည့်တာမှားနေတာမှားနေတာဟုတ်လားညီမတို့မကြည့်နဲ့မကြည့်နဲ့ဟောဒီမြားပြစ်ခံရမယ်ခန္ဓာကိုယ်ကြီးရလာတဲ့ကိုအပြစ်ကိုကိုကြည့်ကွဲ့ဥဒိနာမင်းကြီးကိုမြေတာဖို့မြေတာဖို့မြေတာမပြတ်နဲ့ညာနဲ့ပြစ်ထုတ်တာတခါလေထွက်သွားတာပဲများကသာမဝတိနဲ့မမ900နာကျော်လေရောက်တော့ညာကြီးကပြန်ကောက်လာတာမေတ္တာကမ္မထမ်းဗျအကျယ်ချက်ပြုံးယောဂီတို့အများကြီးပဲနော်အေးရောက်လာတဲ့အခါကျတော့မှခါလေပြန်ကွေ့ပြီးတော့ဥဒိနာမင်းကြီးသူ့စီတက်တယ်သွားတာအာအဲ့ကျမှတခါလေကဗျာကရငုံဆောင်ပြီးတော့ဘုရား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 ဒီကောသူ့ကြတော့ဘုရားတဲ့သူများကြတော့900တခါလေပြစ်မာတယ်ဟုတ်လားဒါပြစ်တော့ဩကြည်စံအတမဲတဲ့အ
သက်မရှိတယ်ဒီမြာမာဂဏီနဲ့မောင်မောင်900ရေကျေးဇူးတရားသိတယ်အသိဉာဏ်ရှိတဲ့ငါမာဂဏီနဲ့အဲတမဝရီနဲ့မောင်မောင်900ရေကျေးဇူးတရားမသိဘူးမိုက်လိုက်လေးချင်းမိုက်လိုက်လေးချင်းဟောအခုမှဘာလဲတော့သူ့ကိုသူပြန်ပြီးတော့သူ့အပြစ်ကိုသူမြင်တာမလားအသိဉာဏ်မရှိတဲ့မြားကဘာလို့သိတယ်ကျေးဇူးတရားကိုသိတယ်အသိဉာဏ်ရှိတဲ့လူကကျေးဇူးတရားသိလို့အဒီတတ်မဲ့မြားကြီးကသူ့စီပြန်လာတာဗောဟုတ်လားအဲ့ဒီမှာတောင်းမှန်တောင်းမှန်တောင်းမှန်ပြီးတော့မှတခါလဲအေးတောင်းမှန်ပြီးတော့ကျမမတောင်းမှန်လဲကျမအဖေတောင်းမှန်ဒီနေ့အဖေဘသူတုံကျမအဖေကမြတ်စွာဘုရားဟောမြတ်စွာဘုရားထံသွားတောင်းမှန်ပေါ့ဗျာဟုတ်လားသွားတောင်းမှန်တဲ့အခါဟောအဲ့ဒီကျမဘုရားကတရားဟောဥဒိနာမင်းကြီးတရဏဂုံတီးနော်အကြောင်းတရားကဒီလိုသွားတာဟိုကဇလိုင်းပဲရှိသေးတယ်တနေ့ဟောဇနဘုံမှာဘာဖြစ်လဲတဘုံထားတော့ဥဒိနာမင်းကြီးကိုကိုတန်စစ်တက်ကြီးနဲ့ထွားပြီးတော့မတိုက်ရဘူးလားနန်းတော်မှာရှင်ပြန်မရှိတော့ဟုတ်လားရှင်ပြန်မရှိတဲ့အခါကျတော့မာဂန္ဒီနော်အဲ့ဒီကြာမှာအကောက်ကြံပြီသမာဝတိနဲ့မောင်မောင်ငါရတရားရှုမှတ်သူ့ရွှေတော်မျိုးတော်ကြီးနဲ့ရှင်နန်းစီလေးတက်စီလေးလာဘောဇာကြီးနဲ့ပတ်ဗမာပါရီနေတဲ့အနန်းဆောင်ကြီးတစ်ခုလုံးကိုမီးရှို့ပလိုက်တာဘာလုပ်ပလိုက်မီးရှို့ပလိုက်တာထဲမှာဘာလုပ်နေလဲတရားထိုင်နေတာသူရှိနေတဲ့အတွက်ကြောင့်ဦးစားပေးအခွင့်ရေး तू မရဘူးဟုတ်လားဒါကြောင့်မလို့အဲ့ဦးစားပေးအခွင့်ရေးကို तू လိုချင်တဲ့အတွက်ကြောင့်တစ်ဖက်လူကို तू တိုက်နေတာဟုတ်လားကြောက်เสียကောင်းတယ်နော်ကြောက်เสียကောင်းတယ်အဲ့တော့တာမာဝရီကဘာပြောလဲဟေးကျင်နမလို့မကြောက်နဲ့မကြောက်နဲ့မကြောက်နဲ့ကိုကိုတရားကိုအားထုတ်ကိုတရားကိုအားထုတ်ဘာလဲလို့ကိုတရားကိုအားထုတ်ပါခင်ဗျာကိုတရားကိုအားထုတ်တန်တရာတလျှောက်လုံးမှာငါတို့မီးလောင်ပြီးတော့သေခဲ့တဲ့ဘဝတွေများပြီတဲ့ဗျာဘာလဲလို့တန်တရာတလျှောက်လုံးမှာလေယောဂီတို့ဦးဇင်းတို့တန်တရာတလျှောက်လုံးမှာဘလို့ဖြစ်ပြီးတော့တည်ခဲ့တာရောက်ရရောက်ရဘဝတိုင်းမှာဘာဖြစ်ပြီးတော့တည်ခဲ့တာလို့ဟာအခုကြည့်ပေါ့ဟိုဒီဘက်ကအပွားတွေဒီဘက်ကအပွားတွေဇရာမီးတွေလောင်းနေပြီဗျာဟုတ်လားပြီးရင်ဖြာဒီမီးတွေပြီးရင်မရဏမီးတွေဘာဖြစ်ပြီးတော့တည်မှာတော့လူဖြစ်တုန်းကလည်းမီးလောင်ပြီးတော့တည်တာပဲနတ်ဖြစ်တုန်းကကောကျက်ဖြစ်တုန်းကကောမိနာဝိပေရာငှက်ဖြစ်တုန်းကကောမိနာဝိပေရာဟာယောဂီတို့ယောဂီတို့ဥစဉ်တို့ရဲ့ဖြစ်ထွေတန်တရာမှာဘလို့မသားမျိုးချခဲ့တဲ့လုံးဆိုရင်မိလောင်မသားတွေပါဖေယားဟုတ်လားမှန်ပါဗျာနားအောင်ပြောတာမဟုတ်ဘူးနော်မှန်ပါဗျာဟုတ်လားဒီဇာတိဇရာဗျာတိမရဏဆိုတဲ့မိကြီးတွေရောက်ရရောက်ရဘဝတိုင်းမှာယောဂီတို့ဥစဉ်တို့လောင်ခဲ့တာအဲ့ဒီဇန္တိသရဗျာတိမရဏဆိုတဲ့ဒီမိတွေလောင်မှုကြောင့်ပဲဖြစ်ကြလေတေကြတာပဲအဲ့ဒီဇာတာမှာတခါတခါဒေါသမိတွေလောင်တယ်လောဘမိတွေလောင်တယ်အိတ်တမိစရိယဒီမိတွေအတွင်းကနေလောင်တာဟုတ်လားဒီအပြင်မိလောင်တာကလေတဘဝပဲတေမယ်ဗျာဘာလဲတော့တဘဝပဲတေမှာဒီအတွင်းမှာနှလုံးသားမှာဝင်ပြီးတော့လောင်မြိုင်နေတဲ့ဒီကိလေသာမီးတွေကဘဝတိုင်းဘဝတိုင်းလည်းပဲသိနိုင်သလိုအပယ်လေးပါလည်းမကြနိုင်ဘူးလားမကြနိုင်ပါဘူးခင်ဗျာဘယ်မီးကပူချောက်ဆရာကောင်းလဲမကြနိုင်ပါဘူးခင်ဗျာအခုတာမာဝတိပြောပြီဟဲ့ညီမတို့ညီမတို့မကြောက်နဲ့မကြောက်နဲ့ကိုတရားကိုအားထုတ်တန်တရာတက်လျှောက်လို့ငါတို့မီးလောင်ပြီးတော့သိခဲ့တဲ့ဘဝတွေများပြီဟေးဟုတ်လားမှန်ပါဘူးအပြင်ကလောင်နေတာကဘာမီးလဲပကတိမီးဟုတ်လားအပြင်ကလောင်နေတာကဘာလဲပကတိမီးလောင်ရင်တဘဝပဲသိမယ်မသေးသည့်တိုင်အောင်သေလောက်နီးနီးခံစားရမယ်ဒါပေမဲ့အပယ်လေးပါးကကြားဖို့ရမချင်းသေးဘူးအတွင်းကိလေသာမီးတွေလောင်မယ်ဟဲ့ဆိုရင်အပယ်လေးပါးမကြနိုင်ဘူးလားကြနိုင်ပါဘူးကဲဒါဆိုရင်စဉ်းစားကြည့်စမ်းယောဂီတို့ဦးဇင်းတို့ရောက်ရရောက်ရဘဝတိုင်းလူဖြစ်ဖြစ်နတ်ဖြစ်ဖြစ်ဗြဟ္မာဖြစ်ဖြစ်တလိဆန်ဖြစ်ဖြစ်ဇာတိဇရာပြာတိမရဏဆိုတဲ့မီးတွေပါလာတာပဲဟုတ်လားမှန်ပါဗျာလောင်စာနဲ့မိတွင်းရဲ့ကြီးပဲမလားမှန်ပါဗျာအဲ့ဒီဇာတိဇရာဗျာတိမရဏဆိုတဲ့ဒီမိလောင်ခံရမယ်ဟောဒီခန္ဓာကိုယ်ကြီးမှာပဲလောဘဒေါသမောဟဆိုတဲ့ကိလေသာမိတွေကိုမလောင်ဘူးလားမှန်ပါဗျာဟာ
တော့ဒီအတွင်းမှာကိလေသာမီးတွေလောင်းနေအပြင်မှာကြည့်အာယုံ၅ပါးကာမဂုဏ်တရားမီးတွေလောင်းနေအတွင်းနဲ့အပြင်နဲ့ယောဂီတို့ဆိုရင်ညှက်ပြီးတော့လောင်ခံနေရတာဒါပေမဲ့ကြည်တက်တဲ့ဉာဏ်မရှိတဲ့အခါကျတော့ပုလုပုံမှန်မသိဘူးသိရလားသိပါဘူးပုလုပုံမှန်မသိဘူးအခုသာမဝတိပြောပြီအပြင်မီးလောင်လို့သေရင်အပယ်လေးပါးမကြနိုင်ဘူးတဘဝပဲသေမယ်အတွင်းမီးလောင်နေတာကိုငြိမ်အောင်ငြိမ်ကြဟေးငြိမ်အောင်ငြိမ်ကြဘယ်မီးငြိမ်မလို့ကဲယောဂီတို့ဥစဉ်တို့ဘယ်မီးကိုအရင်နိုင်အောင်ငြိမ်ကြမလဲဟုတ်လားဩနာတိဆိုတဲ့ဇာတိဇရာပြာတိမရဏမီးကလည်းလောင်နေကိလေသာမီးကလည်းလောင်နေဟုတ်လားဟိုကြိုက်ဝိုင်းဆရာတော်ဘုရားကြီးရွတ်တဲ့လင်္ကာလေးဆိုလို့ရှိရင်အတွင်းမီးနဲ့အပြင်မီးနှစ်ခုချက်လောင်းနေတာဟုတ်လားကျေးဇူးတင်ဆရာတို့ဘုရားကြီးရွတ်တယ်လေအန္တောတတဗဟိတတဒွိအုံးလေဟိပတာပိတာအန္တောတတဗဟိတတဒွိအုံးလေဟိပတာပိတာတတသုထေနဂေသန္တိအန္တောတတဝအာတပေဒီကုတော့တရားနာရတလပြေကန်နီးမှာပါဠိရွတ်တယ်ပဲကြားတယ်ဒီတစ်ခါပဲကြားတယ်နော်တတသူရောငါးပါးများပြားစွာတောင်းတတဝါအပေါင်းတို့သည်အံတော်တတကိလေသာဟုအပူမိတွေကလည်းပဲအတွင်ကအဆူဆူလောင်မြိုက်အပူဆက်၍နေကြလေကုန်ပြီအတွင်ကကိလေသာမိတွေမနဲ့လဲလောင်တယ်နေလဲလောင်တယ်ညလဲလောင်တယ်အချိန်ရှိသည်၍နေရှိသည်၍ဟုတ်လားဝိပဿနာတရားလက်ကင်မထားပဲနဲ့ဇနီးမယားသမီးသားတွေနဲ့လောကီအာယုန်နေလုံနေတဲ့အခိုက်အတန့်လုံနေတဲ့များကာလပတ်လုံးမနဲ့လည်းပဲလောင်တာပဲမနဲ့မုံမလင်းသေးဘူးငါဘာလို့ရအောင်မယ်ဘယ်သွားရအောင်မယ်ဟုတ်လားငါမှအချိန်ပြီမသွားဘူးဆိုရင်ဘသူကလက်ဦးတာမှာငါပြမဖြစ်ဘူးအေးရနိုးနိုးချင်းဘယ်မှာလောင်တုံးဗျာဟုတ်နေခင်းပတ်လည်းမလောင်ဘူးလားဗျာလုံရင်ကင်ရင်နဲ့အစင်ပြေတော့လောဘအစင်မပြေတော့ဩော်ညက်နေကြတော့မလောင်ဘူးလားဗျာအချိန်ရှိသည်ဘာလို့လောင်လဲနော်တကယ်ဆိုရင်ယောဂီကိုကျွမ်းသွားတဲ့နေလားခင်နော်အသက်နှလုံးတွေပါလေကျွမ်းသွားတဲ့နေနော်ခဏတော့တော့ခံနိုင်ရှိတယ်လားဟင်ခဏတော့ဟုတ်ပါဘူးလေပြင်ဘဝကတော့အတူတူပါပဲဟင်နော်အတူတူပါပဲအတွင်းမှာလောင်းနေတာတရထဲလားဆိုတော့ဟုတ်ဘူးတပတ်ထဲလားဆိုတော့တလာထဲလားဆိုတော့တနေ့ထဲလားဆိုတော့လောင်လို့လောင်မန်းကိုမသိပါဘူးခင်ဗျာ။ကဲစိုးဟချက်ဗျာ။ဟမ်မစိုးဘူးလား။စိုးပါဗျာ။စိုးတယ်နော်ကို့အပြစ်ကို့မြင်အောင်ကြည့်မှာယောဂီတို့ဟုတ်လား။တိတ်စိုးတာပဲအချင်းရှိသူရဲ့အဲ့အခုကြိုက်ဝင်းဆရာတော်ကြီးကပြောတာအဲ့လင်္ကာလေးဦးစင်းကလေးအိုးရခိုင်သာသနာပြုသွားရတယ်ခွာကြိုက်လုံးတို့အဲ့ဒါလေးညဘက်ညဘက်ဆိုရင်တရေကြောက်ကလည်းပါလို့ပေါ့ဟိုရွာနေရချက်အဲ့ရတာဗျာ။တခုခုဖြစ်လို့လှမ်းအောင်ရွာလေးကမကြဘူး။ရောက်နေပါကြတစ်ဖက်ကခမိတစ်ဖက်ကရက်ခိုင်ကြားမှာဂုံလေးရှိတာရေတက်ပြီဆိုရင်ခွေရွာကလည်းပဲဆုံးအောင်လာမဖို့ဒီရွာကလည်းဆုံးအောင်လာမဖို့လမ်းမှာရေတွေကပြည့်အကွာဂုံလေးပေါ်မှာညကျတော့ကြောက်တာပေါ့ကြောက်တော့အဲ့ဂါရာတွေပိတ်ဆိုးဂါရာတွေရွတ်ဟဲ့အတန်နဲ့အတန်နဲ့အကြောက်ပြေးအောင်လို့ဟဲ့အခုအဲ့ဒါလေးတွေကကြမ်းနေတယ်အခုတရားဟောတော့ဟဲ့အဲ့တည်းတည်းကလင်္ကာလေးပေါ့လေနော်မိမရှိဘူးဗျဖျောင်းနေကြတော့လည်းပဲတတိုင်ရနှစ်တိုင်ပို့ပြီးတော့မဝဲနိုင်ဘူးတော့ကြီးထဲမှာအဲ့ဒါလေးနဲ့អော်ဟစ်ပြီးတော့အားလာကိုယ်ကသူမောတော့အိတ်ပြောတော့ဘာမှမသိတော့အဲ့လိုနေခဲ့တာနှစ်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 ရခိုင်သာသနာပြုအခုအဲ့အထက်ထက်ကអော်ထားတာလေអော်ထားတဲ့လင်္ကာလေးပေါ့ခဗျာဂါထာလေးပေါ့စင်ញင်နိုင်အောင်လို့ဥစဉ်ဒါလေးထည့်ဟောပြီးတာဟုတ်လားတမန်ပါဗျာတတန်သူရောငါပါများပြားစွာတောင်းတတဝါအပေါင်းတို့သည်အန္တောတတကိလေသာဟုအပူမီးတွေကလည်းပဲအတွင်းကအဆူဆူလောင်မြိုက်အပူဆက်၍နေကြလေကုန်ပြီ။ဘာဤတတငါးပါးအာယုံကာမဂုဏ်ဆိုတဲ့အပြင်ဘက်ကမိတွေကလည်းတညင်းကြီးတပြောင်ပြောင်တောင်းလောင်း၍နေကြလေကုန်ပြီ။အာယုံငါးပါးကာမဂုဏ်တရားမိတွေကြည်လိုက်တိုင်းကြည်လိုက်တိုင်းဘာဝင်ခြင်းမရှိဘူးလား။ရှိပါရဲ့ခင်ဗျာ။မနေ့ကတကားတော်မောင်ခိုင်စော်လင်းတဲ့မောင်ချောင်းသားကအပြင်လိုက်ဖို့မင်းတို့စင်ကာပူကဘုံကြီးဝင်နေလဲလို့မကောင်းဘူးလို့ပြောလိုက်တယ်။အဲဆိုသဘောပေါက်ဟုတ်တယ်ဗျသူတို့ကသာခေါင်းတော့ကဘုံကြီးဘယ်လိုပြောမလဲဗျတော်ကြီးကမြို့ရောက်သူလို့ပေါ့ရောက်တုန်းလေသူတို့ကလိုက်ပို့ပေးတာ
Abi ne kayıp bu ya, onun yine lan ne ciyada, no? Alo biliyor lan de, alo bu. Duydum ya, mi ne mi ya, çoğun da mi ya diyor ya, sen matata ye. Aku da pişi yarı yiyebi, ayın hava kamgori yana bata biro, hola? Mi, lojin ziyabi, ca ne ta ziyabi, hola? Amiyaji amiyaji be, alo baba lemali, ayın hava kamgori ya timi diyor, lan bu ya wine ni lan o. အဲ့တော့ကြည့်ယောဂီတို့အတွင်းကကိလေသာမီတွေလောင်းနေအပြင်ကဘက်ကအယုံငါးပါးကာမဂုဏ်တရားမီတွေဝိုင်းလောင်းနေတယ်အတွင်းမီအပြင်မီညှက်လောင်းနေတာဟုတ်လားဟုတ်ပါဘူးဗျာဒါနဲ့တူလဲဆိုတော့ဟုတ်မဟုတ်လည်းမရနဲ့တူတယ်ဟုတ်လားဟုတ်လားမဟုတ်လည်းမရဟုတ်ပါဘူးလေဗျာဘိမ့်မဟုတ်လားအေးအပေါ်မီအောင်မီနဲ့ညှက်ပြီးတော့တခါတည်းလောင်းတာနော်ဟုတ်လားဥစဉ်တို့ဖြစ်ဘုံအတွင်းကလည်းလောင်းနေဗျာကိလ
ယောဂီတို့လူအင်းဟာလူအင်းတွေလိုက်ဖြည့်နေသမျှကာလပါလုံးမပြည့်နိုင်ဘူးမပြည့်သေးသမျှလည်းပဲချမ်းသာရာအဲ့တော့ဖြည့်ပေးရတယ်ဆိုတဲ့ကွာမပြည့်လို့ဗျဟုတ်လားအဲ့တော့ခံစားခြင်းနဲ့စံစားခြင်းနဲ့ဆိုတာလေးကခဏလေးအဲ့ဒီဖြည့်ပေးရတဲ့ဒုက္ခကိုမြင်အောင်ကြည့်ဘာလဲတော့လောကီအာယုံကကာမဂုံဆိုတာလေလောကီချမ်းသာဆိုတာဖြည့်ပေးရတာဖြည့်ပေးနေရတယ်ဆိုတာဗာလေမတင်းတိမ်လို့မယောင်ရဲလို့မဝါလို့ဟုတ်လားအဲ့လိုဖြည့်စည်းပေးနေရတဲ့ဒုက္ခကိုမြင်အောင်မကြည့်တော့အဲ့ဓာတွေကိုဖြည့်စည်းပေးနေရတာကိုပဲတတဝါတွေပါဖြစ်နေပျော်နေကြတာဘာဖြစ်နေကြတာလဲပျော်နေကြတာဟုတ်လားအခုကြည့်ကျိုင်ဝဲဆိုင်တော်ကြီးကပြောပြီတတ္ထာသူယောငါးပါးများပြားစွာတောင်းတတဝါအပေါင်းတို့သည်အံတော်ဒတကိလေသာဟုအပူမီတွေကလည်းပဲအတွင်းကအဆူဆူလောင်မြိုက်အပူဆိုင်၍နေကြလေကုန်ပြီ။ဘာဟိတတငါးပါးအာယုံကာမဂုံဆိုတဲ့အပြင်ဘက်ကမိတွေကလည်းတညင်းကြီးတပြောင်ပြောင်းတောင်းလောင်၍နေကြလေကုန်ပြီ။တွိအောင်လေဟိအတွင်းကကိလေသာအပြင်ကကာမဂုံနှစ်ပါးဆုံးသောအပူမီတို့ဖြင့်ဗဒာပိတာနေကိုလည်းမရှောင်ညကိုလည်းမရှောင်အမြဲလောင်သဖြင့်အပူကောင်းမှတွေဖြစ်၍နေကြလေကုန်ပြီဆရာတော်ကြီးပြောတာနော်ဦးစင်းပြောတာမဟုတ်ဘူးဟဲ့ဘာကောင်းနေတဲ့တော့ဟဲ့အဲ့ဒီဦးစင်းတို့မြန်မာနိုင်ငံမှာတော့အကောင်ဆိုရင်လည်းအထင်ကြီးတယ်ဟုတ်လားယောက်ျားတို့ဖြစ်ချင်လားအဲ့လိုအကောင်အဲ့ဒီကြိုင်ဝင်းဆရာတို့ကြီးပြောတဲ့အကောင်ကဘာကောင်တော့အေးတာအတွက်ဘူးသမီးအတွက်ဘူးဆွေအတွက်ဘူးမျိုးအတွက်ဘူးဟုတ်လားကိုအတွက်ဘူးဒါပေနဲ့ကိုလေးအပယ်လေးပါကြာရမှာတွေးပြီးတော့ပူတော့မပူဘူးအဲ့ဒါတော့မပူဘူးဟုတ်လားငါအပယ်လေးပါကြာဦးမှာတွေးပူတာရှိဘူးရှိလားမေးဦးနာဒီကလွတ်အောင်မဲတွေးပူတာရှိဘူးသူများအတွက်ပူတာဘသူအတွက်သမီးလေးចောင်းမပီးသေးလို့ตาလေးចောင်းမပီးသေးလို့ဟုတ်လားအင်းမြေးလေးကစင်ကူလာနေတာចောင်းမပီးသေးလို့အဲตาจုံခံပြီးတော့မြေးจုံကခံရတာဒါဟိုမြတ်သူတို့ကဂုံယူပြီးတော့ပြောနေသေးတယ်ပြောမနေနဲ့ဥသာဝါဒအဲ့လိုပြောလို့စင်ဒီအဖိုးကြီးจုံတက်ရှိတာဒီအဖိုးကြီးจုံတက်ရှိတာသိတယ်ဟဟဟအဲ့လိုတွေ့တာဗျာနော်အခုကြည်စမ်းဆရာကြီးကဘယ်လိုပြောလို့အပူကောင်မတွေတဲ့ဗာလဲတော့တားအတွက်ပူပြီးတော့ဘသူအတွက်ပြောင်းဘူးမြေးအတွက်ပြောင်းဘူးအဲ့မြေးကနောက်အိမ်နိုင်ကြရင်ဘသူအတွက်ပြောင်းဘူးဦးမှာတော့ကို့အတွက်တော့တည့်ရသေးလားဘလို့တဲ့တော့ဘလို့ပူလာတဲ့တော့အချိန်တိုင်းဟုတ်လားနေ့ကိုလည်းမရှောင်ညကိုလည်းမရှောင်အမြဲတမ်းမလောင်ဘူးလားမှန်ပါဗျာအချို့အများအိပ်ရတဲ့ထိလိုက်လောင်တယ်ဟုတ်လားမှန်ပါဗျာဘယ်တဲ့တော့အိပ်ရတဲ့ဒီမှာမလီအိပ်ရတဲ့ရောက်ပြီဗျကိုကသူအိပ်ပါတော့လားမအိပ်နိုင်သေးဘူးမနဲ့ဘာလို့ရအောင်မယ်မနဲ့ဟိုကလောက်အောင်မယ်အင်းဒါလေးကဟိုမှနေတာသူစီပို့ရအောင်မယ်အင်းဒါလေးအစင်မှပြည့်ရဲ့လားသမီးလေးစားရေးတောင်းရေးမှပြည့်ရဲ့လားအရာကုန်းကြီးနာဖွင့်ထားတာအထက်ထဲမှာလောင်နေတာဟုတ်လားအဲအကူကြီးနာဖွင့်ထားတာအပြင်ကအေးနေတာတော့အတွင်းမှာတော့ဘာဖြစ်နေတော့
ဒါပေမဲ့အတွင်းလောင်တာမသိဘူးအပြင်ပူတာပဲသိတယ်ဟဲ့လားအပြင်ပူလို့အေယာကုန်းနဲ့ညှိလို့ရတယ်အတွင်းပူကတော့ဓမ္မနဲ့ညှိမှရမှာဗျာနော်ဒါကြောင့်မဆရာကြီးကပြောတာတွေးအောင်လေဟိအတွင်းကကိလေသာအပြင်ကကာမဂုဏ်နှစ်ပါးဆုံးသောအပူမီတို့ဖြင့်ပဒါပိတာနေကိုလည်းမရှောင်းညကိုလည်းမရှောင်းအမြဲလောင်းသဖြင့်အပူကောင်းမှတွေဖြစ်၍နေကြလေကုန်ပြီဘလိုလေးလဲဥပမာထပ်ပေးတယ်အာတာပေကဆုံးနေယုံဆွေးဆွေးခုံအောင်ပူပုံတောက်ဆွဲနေပူထဲမှာဥစဉ်တို့အညာဒေတာပုတိတာတာပေါ်ဗျအောက်ကဖုံကလည်းဘူးနော်အပေါ်ကနေကလည်းဘူးတကြံပြီးပြီးရင်ငားရက်တဲ့ဟိုဘက်ကပလဲနေထဲမှာပေါ့နော်မြင်းမူပလဲအဲ့ဘက်နေထဲမှာကျွာလဲသွားဟောတာကျွာလေးသွားဟောတာထလက်ကလေးမိုးထားတဲ့ပေါ်ကညနေချက်မရှိဘူးအပေါ်ကတော့တော့ပေါ့ပရမတရားကတော့ဒီတိုင်းနေရတာနောက်တရဘုံကြီးပူမှာပဲအပူတက်တောင်ဆိုပြီးတော့ဝလုံးလေးတွေထိုးပြီးတော့ထလက်ကလေးလာမိုးပေးတယ်။ဒါလည်းမတက်တာဘူး။ဝချမ်းဖျားအောက်ခင်းပြီးတော့တမန်သလင်းပေါ်လှိမ့်နေတယ်အေးရော။ပူလာပူလာ။ဟုတ်လားဒီနေ့ຫນွေအားကြီးပူတယ်နော်။အဲ့ဒါလောက်ကြီးထိအညာຫນွေပူနေတဲ့ကဆုံနေယုံအချိန်ကြီးမှာကြည်ပေးတဲ့ဥပမာအာတာပေကဆုံနေယုံဆွေးဆွေးခုံအောင်ပူပုံတောက်ဆွဲနေပူထဲမှာအဂိတတဝါမိပြင်းပြင်းတိုက်အမြိုက်ခံကြရလေကုန်တကဲ့သို့အပေါ်ကလည်းပူအောက်ကလည်းပူဒီလောက်ပူနေတဲ့ကြားထဲမှာရှာမီကြီးနဲ့ကပြင်းပြင်းတိုက်ပါလေယောဂီတို့ဘလောက်မြန်ခံစားရမလဲမတည်သည့်တိုင်အောင်သေးလောက်တဲ့နီနီဘလောက်မြန်ပူမလို့ဟုတ်လားမပူဘူးလားပူပါရဲ့ဗျာစင်ကြင်ကြည့်စင်ကြင်ကြည့်ဟုတ်လားအေးအာတာပေကဆုံနေယုံဆွေဆွေကုံအောင်ပူပုံတောက်ဆွဲနေပူထဲမှာအဂိတတဝါမိပြင်းပြင်းတိုက်အမြိုက်ခံကြရလေကုန်တကဲ့သို့တတ္တသူယောငါးပါးအများပြားစွာတောင်းတတ္တဝါအပေါင်းတို့သည်သူထိန်ခနာကလေးမြမအေးရသဖြင့်ချမ်းသာရာချမ်းသာကွင်ကိုနာကိစန္ဒီကိုအဖြစ်ကိုကိုမြင်လိုမှုစင်ခြင်းကတွေးကြပြီတော့ချမ်းသာ၍လမ်းပေါက်အောင်မရောက်နိုင်ပဲရှိကြကုန်ရသည်ဘာလို့မခွန်နဲ့နော်ဆရာကြီးကပြောတာဟုတ်လားအဲ့တော့မနဲ့လဲလောင်ညလဲလောင်နေလဲလောင်နေရောညပါအချင်းရှိသည်မြတ်အတွင်းကလောင်လိုက်အပြင်ကလောင်လိုက်လှဲ့လောင်နေမှတော့တကယ်တော့ကြည့်မယ်ဆိုရင်ချမ်းသာစရာရှိပါဘူးဒါပေမဲ့ယောဂီတို့ကုသနောအတွင်းကလောင်တာကိုမသိတော့ညင်ရကောင်းမှန်းမသိဘူးအပြင်ပူတာကိုပဲအပြင်ပူလို့တေသွားရင်ယောဂီတို့တဘဝပဲနော်အပယ်ကျနိုင်ပါမလားအဲ့တော့ကြည်စမ်းယောဂီတို့ဥစဉ်တွေရဲ့ဖြစ်တွေ့ရောင်းရရောင်းရဘဝတိုင်းဘဝတိုင်းမှာလူဖြစ်တုန်းကလည်းပဲလူကာမဂုဏ်နေနဲ့နတ်ဖြစ်တုန်းကလည်းပဲနတ်ကာမဂုဏ်နဲ့မြမဖြစ်တုန်းကလည်းပဲဟုတ်လားတိရစ္ဆာန်ဖြစ်တုန်းကလည်းပဲရောင်းရရောင်းရဘဝတိုင်းမှာအဲ့ဒီအာယုန်၅ပါးကာမဂုဏ်တရားကြီးကိုမီးလို့မထင်ပဲနဲ့ဟုတ်လားနေတက်စရာမျက်နှိုးစရာဆိုပြီးတော့တွေ့တာမှုတွေနဲ့လောင်မြိုက်ခဲ့တာရောက်ရရောက်ရဘဝတိုင်းပဲအဲ့ဒီအာယုငါးပါးကာမဂုဏ်တရားတွေရဲ့အပေါ်မှာတဏှာလောဘနဲ့ထပ်ပြီးတော့တွေ့လိုက်တော့အတွဲမှာပါမလောင်ဘူးလားလောင်ပါတယ်ဗျာအဲ့ဒီစိတ်တွေနဲ့အဲ့ဒီလိုအလောင်ခံရတဲ့ပုံကိုယ်တွေနော်လောင်ခံရတဲ့ပုံကိုယ်တွေလောင်လေသူတို့တော့ကပါလေလေထပ်ပြီးတော့တူလီလောင်လေထပ်ပြီးတော့တူလီလောင်မှန်းမသိလေကြောက်ရအကောင်းလေးပဲဟုတ်လားယောဂီတို့ဥစဉ်တို့ရဲ့ဖြစ်တွေ့ကဲအခုကြီးအခုပြောနေပြီတာမဝရီကတာမဝရီကပြောနေပြီဟေးကျွန်မတို့အပြင်မီမငိမ့်နဲ့ဟေးအဲ့ဒီမီလောင်ရင်ဗာတဲ့တော့အတွင်းကလောင်နေတဲ့ငါတို့ကိလေသာမီငြိမ်းချစို့ဗာတဲ့တော့ငြိမ်းချစို့ဟိုဘက်ကမီမီသည်ပကတိမီဘယ်ပေါ်မီလဲတစ်တုံးပေါ်မီတယ်ပကတိမီဘယ်ပေါ်မိလဲတစ်တုံးသည်ဆွေးတတ်တဲ့အတွက်ကြောင့်နှိမ့်စာလားအနှိမ့်စာလားအနှိမ့်စာတစ်တုံးအနှိမ့်စာဆိုရင်တစ်တုံးပေါ်မိတဲ့မီးကလည်းပဲအနှိမ့်စာဒါဆိုရင်ကောင်းပြီယောဂီတို့ဥစဉ်တို့ဟောဒီခန္ဓာကိုယ်ကြီးအတုံးခဲခန္ဓာကိုယ်ကြီးကြည်စမ်းပါကံစိတ်ဥတုအာဟာရလို့ခေါ်တဲ့အကြောင်းတရား၄ပါးပြုပြင်ထားတဲ့အတွက်ကြောင့်ဒီခန္ဓာကိုယ်ကြီးကပေါ့နေရှိသေး၍ရက်ရှိသေး၍နာရီရှိသေး၍အမြဲတမ်းအသွေးအသားတွေကအစအကုန်လုံးပြောင်းလဲပြီးတော့မနေဘူးလားမနေပါဘူးခင်ဗျာ
ဒီခန္ဓာအတုံးခဲကြီးပြောင်းလဲပြီဆိုရင်အဲ့ဒီအတုံးခဲကြီးပေါ်မှာမှီပြီးတော့ပြောင်းလဲတတ်တဲ့ဖောက်ပြန်တတ်တဲ့ရုပ်တရားတွေကကိုမြဲပါမလားမြဲပါဘူးခင်ဗျာသူ့မှီရအတုံးခဲရုပ်ကမမြဲတဲ့အတွက်ကြောင့်သူ့လမ်းမှီတဲ့သဘောရုပ်ကလည်းမြဲပါမလားမြဲပါဘူးခင်ဗျာဟောမမြဲဘူးဒါဆိုရင်မိကလည်းပဲယုံကိုကြီးကလည်းပဲယုံပါဘူးရုပ်နှစ်ခုကရုပ်တစ်ခုကိုပုတ်တိုက်နေတာပဲရုပ်တစ်ခုကရုပ်တစ်ခုကိုလောင်မြိုက်နေတာပဲဟုတ်လားငါမဟုတ်ဘူးရုပ်တစ်ခုနဲ့တစ်ခုလောင်မြိုက်တဲ့သဘောပဲကြကြနာနာအစိုးကြီးတဲ့ကွာအခုလို့ရုပ်နဲ့ငါနဲ့ क्वे အောင်ဟုတ်လားရုပ်ရဲ့ဖြစ်ပျက်မှုသဘောတွေကိုပိုင်မနေနိုင်သိထားမယ်ဆိုရင်လောင်လာတဲ့မီးရဲ့အပေါ်မှာမီးလောင်မှုကြောင့်ပူတဲ့သဘောလေးမပေါ်ဘူးလားပေါ်ပါရဲ့ခင်ဗျာပူမှန်းသိတဲ့စိတ်မပေါ်ဘူးလားပေါ်ပါရဲ့ခင်ဗျာအဲ့တော့မီးကအနေအဆဒီဘက်ကကိုကြီးကလည်းပဲအနေအဆဆိုရင်ပူတဲ့ရုပ်ကလည်းပဲအူမှန်းသိတဲ့စိတ်ကလည်းပဲအဲ့ဒီအနေအဆအနေအဆအနေအဆပါဗျာဆိုရင်ဘာလို့ပူတဲ့ရုပ်ကအနေအဆဖြစ်ရတယ်လဲဆိုတော့မီးကကိုအကြည့်ရုပ်ကမီးရဲ့ကိုအကြည့်ရုပ်ရဲ့ဒီပူတဲ့ရုပ်တရားရဲ့အနေအဆဖြစ်မှာတော့အူမှန်းသိတဲ့စိတ်ကလည်းပဲအဲ့ဒီပူတာကိုခံစားတဲ့ဝေဒနာကလည်းပဲရုပ်ကိုပဲရှူရှူစိတ်ကိုပဲရှူရှူဝေဒနာကိုပဲရှူရှူတစ်ခုခုကိုပဲတခါတည်းယောဂီတို့တန်တန်နဲ့မှန်မှန်အလုပ်လုပ်ရင်အဲ့ဒီတရားတွေရဲ့ဖြစ်မှုပြတ်မှုသဘောဆိုတာမမြင်နိုင်ဘူးလားမမြင်ပါဘူးဒါကနားထောင်ကောင်းအောင်ဟောတာမဟုတ်ဘူးနော်လုံးစီခြင်းလို့တတိပဋ္ဌာန်တစ်ခုခုကိုမှန်မှန်နဲ့တန်တန်ဝိရိယဇွဲတန်တန်နဲ့လှုပ်ရလိမ့်မယ်ဟောဟာရှုဝါနုနုတရားရှုဝါနုနုဟောဟာရှုဝါနုနုမလုပ်ပါနဲ့တတိပဋ္ဌာန်က၄ပါးရှိတယ်မှန်နဲ့တို့တော့ကိုတန်တန်မှာဘယ်တတိပဋ္ဌာန်ကြီးထင်ရှားသလဲရုပ်ကထင်ရှားသလားရုပ်ရဲ့ဖောက်ပြန်မှုကထင်ရှားသလားစိတ်ရဲ့တိမှုကထင်ရှားသလားဒါမှမဟုတ်ခံစားမှုဝေဒနာကထင်ရှားသလားလေးပါးလုံးတော့မထင်ရှားနိုင်ဘူးဗျမှန်ပါဗျာဟုတ်လားမထင်ရှားနိုင်တဲ့အတွက်ကြောင့်တစ်ခုခုတော့ထင်ရှားမှာထင်ရှားရာတစ်ခုခုကိုသာလျင်မှန်မှန်နဲ့တန်တန်ဝိရိယစိုက်ပြီးတော့အလုံးလုံးရင်မမြင်နိုင်ပါလားမြင်နိုင်ပါလားမြင်ပါဗျာတချမ်းမြင်ပါလားအနိစ္စကိုမြင်ပါလားအနိစ္စကိုမြင်ပါဘာလို့အနိစ္စကိုမြင်တယ်လဲအနိစ္စရှိလို့ဘာတဲ့တော့အမိကအနေဆာခန္ဓာကိုယ်အကြည့်ယုတ်ကအနေဆာဆိုတော့ဒီပူတဲ့ယုတ်ကလည်းအနေဆာအဲ့တော့ပူတဲ့ယုတ်ဖြစ်ပေါ်လာအောင်ဘသူနဲ့ဘသူကလုပ်တာလဲအနေဆာတာပါမိရဲ့ကိုယ်အကြည့်ယုတ်ရဲ့ဟုတ်လားသူတို့နှစ်ခုတိုင်းလို့ဒီပူယုတ်ပေါ်တယ်မလားအဲ့တော့ဒီပူယုတ်ဒီသူတို့ဘာပြုလို့လို့ပေါ်လာတာဖြစ်တဲ့အတွက်ကြောင့်သူဒီတခြားလားသင်္ခါရလားသင်္ခါရလားတခြားလားပြုပြင်ထားတာလားပြုပြင်ထားတဲ့တရားမှန်သမျှဒီအကြာကြီးခံပါမလားပြုတ်ပြင်ရတယ်ဆိုတဲ့ကွာမြဲလို့လားမမြဲလို့လားမမြဲပါဘူးအမြဲတမ်းတခြားလားဖြစ်ပြီးတော့ပြက်လို့လားဖြစ်ပြီးတော့ပြက်လို့ပါခင်ဗျာဖြစ်ပြီးတော့ပြက်တယ်ဆိုတာကိုပါဇက်ကမထွက်ဖိနေယောဂီတို့ညာကပိုင်ပိုင်နိုင်နိုင်မြင်အောင်လုပ်ထားရမယ်အခုလောင်ကြီးဦးစင်ပြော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 နေတယ်ဆိုတာဟာဟုတ်ပါတယ်ဒီအကြောင်းဖြစ်လို့ဒီအကျိုးဖြစ်တာဒီအကြောင်းဖြစ်လို့ဒီအကျိုးဖြစ်တာဒီအကြောင်းပြန်ရင်ဒီအကျိုးပြက်ရမယ်ပဲလို့အခုလို့နာသိနေလीပိုင်ပိုင်နိုင်နိုင်ဆုံးဖြတ်ချက်ချနိုင်ရင်တွေ့လာတဲ့အခိုက်အတန့်မှာဟုတ်မှာဟုတ်ပါမလားဟုတ်မှာဟုတ်ပါမလားဆိုတဲ့တန်တရားတွေမလာနိုင်တော့ဘူးအဲဒါအနာရှင်းရင်အတိရှင်းမယ်အတိရှင်းရင်အလုံရှင်းမယ်လို့ပြောတာမှန်ပါပါဘုရားသဘောပေါက်လားမှန်ပါပါအေးတမာဝရီနဲ့မောင်းမောင်းအားတခါတည်းအဲ့ဒီမှာအပြင်းမီးကိုမငိမ့်ပဲနဲ့အတွင်းမီးကိုငိမ့်တာမှန်ပါပါဘုရားအဲ့ဒီမှာတချို့တခါတာကအနာကန်ယဟန္တာချက်ချင်းမီးလောင်ထဲမှာဖြစ်သွားတာမှန်ပါပါဘယ်လိုမီးလောင်နေနဲ့ဖြစ်သွားတာအပြင်းမီးကတော့မငိမ့်ဘူးနော်မှန်ပါပါဘုရားသူတို့ငိမ့်တာဘာငိမ့်သွားလဲသူမိငိမ့်သွားတယ်ဟုတ်လားအဲ့ဒါလည်းဖြစ်သွားတယ်ဟောကြည်စမ်းဒီလောက်ကြီးထီသောတာပန်တိပိဒမိမမိမမြတ်တည်သူတို့တို့ဇလန်းကိုချုံလိုက်တော့မယ်နော်ခုနကမာဂန္ဒီတို့ဘာတို့ညာတို့အတ္တဓာတ်ကြီးခဏထားလိုက်တော့ဟုတ်လားဒီလောက်မိမမြတ်တည်သောတာပန်တိပိဒမိမမြတ်တည်ဘာတို့သူတို့မိရှုတတ်ခံရတယ်လဲလောကအနေနဲ့ကြည့်မယ်ဆိုရင်တော့ပြုသူအသည့်ဖြစ်သူအဟောင်းဆိုတဲ့အတိုင်းပဲပေါ့ဗျာမာဂန္ဒီကလောက်တယ်လို့ပြောမှာပေါ့တကယ်တမ်းမာဂန္ဒီကလောက်တာလားသူတို့ရဲ့အကြောင်းတရားရှိလို့လားအကြောင်းတရားရှိတာပါဗျာသူတို့ရဲ့အကြောင်းတရားရှာလိုက်တော့ဘဝတစ်ခုမှာဒီလိုပဲပါမဝရီနဲ့မောင်မောင်900မိဖုရားနဲ့မောင်မောင်900တော့ဖြစ်တာပဲတနေ့ရှင်ဘုရင်ကြီးပြောပွဲသားအတွက်တော်တယ်သွားအာရှင်ဘုရင်ကစားတော့ပြီးတော့ခါလဲဟောနည်းနည်းလေးတက်လာတော့အိတ်ပေါ့နောက်ပိုက်ပြေသွားတော့ရှင်ဘုရင်ကိုခဏချတာတော်တယ်လှည့်ပြီးတော့လဲပတ်အဲ့ဒီမှာလဲပတ်တဲ့အခိုက်ဘာဖြစ်လဲဆိုတော့ဟောသူတို့လှည့်ပြီးတော့လဲရင်းနဲ့ဖူကြီးတကောင်တွေ့ဟာဖွန်သားသားရောက်ဟေးဝိုင်းလိုက်
ချုံမုပ်တဲ့ဝင်ပြေးဟာဟန်ကြတယ်တခါလဲဖုတ်ပြီးသားဖြစ်တာပေါ့ကွာချုံမိုးကြီးမိနေရှုဟောဖြစ်ကျင်တော့ချုံမုပ်ထဲမှာရဟန္တာမထေမြတ်ကဖလတ်တမပတ်ဝင်စားနေတာဘာဝင်စားနေတယ်ဖလတ်တမပတ်ဝင်စားနေတာချုံမိုးကြီးမိလောင်သွားတာဖိုးကြီးမတွေ့ဘူးရဟန္တာကြီးတွေ့ဟာရဟန္တာကြီးမရှုမိဘူးရှင်ပြေတွေ့ရင်တော့ငါတို့တတ်တော်မှာပဲတတ်တော်မှာပဲမဖြစ်ဘူးအလောင်းဖြောက်ကြစို့အဲ့ဒါအလောင်းဖြောက်ကြစို့ဆိုတော့နောက်တစ်ခါထပ်ရှုဟုတ်လားပထမရှုတာစေတနာမပါဘူးနောက်တစ်ခါရှုတာစေတနာပါသွားတယ်ဟုတ်လားပထမရှုတာဗာလဲစေတနာပါပါဘုရားဒုတိယရှုတာမှစေတနာစေတနာစိုးပါသွားတာအဲ့တော့စေတနာစိုးရင်ဗာလဲကံဆိုတာဒီတခြားလားအကြောင်းတရားလားအကြောင်းဆိုရင်ဆိုးဆိုးပါဗျာ။အဲ့ဒါရဟန္တာတော့မသေးဘူး။ तू ဖလတ်တမဘက်ဝင်စားနေတဲ့ပုံကိုဒီအဲ့ဒီအချိန်မှာဘာပဲလုပ်လို့ तू မသေးနိုင်ဘူး။ဟုတ်လား။အဲ့ဒီသဘောတွေမသိတဲ့အတွက်ကြောင့်အဲ့ဒါလို့ရဟန္တာမတည်မြဲကြီးကိုဟောမိရှုတတ်ခံရတဲ့တတ်ခဲ့တဲ့အကြောင်းရှိလေတော့ဒီဘက်ဘဝမှာသူတို့ဘာလို့ခံရလဲ။မိရှုပြီးတော့အကြောင်းရှိလို့ तू အကြောင်းနဲ့ तू ဒါပဲနဲ့ဒီမှာကြီးသူတို့ဒီရဟန္တာဖြစ်သွားကြတယ်ဆိုတော့ကိလေသာအကြောင်းတရားတွေအကုန်လုံးသိမသွားဘူးလားသိပါပါဘူးကိလေသာအကြောင်းသိသွားတဲ့အတွက်ကြောင့်ခန္ဓာရာကြောင်းတွေသိတာမဟုတ်ဘူးလားမှန်ပါပါခန္ဓာရာကြောင်းသိတဲ့အတွက်ကြောင့်နောက်ဒီခန္ဓာရပါဦးမလားမှန်ပါပါဒီခန္ဓာမှမရှိဘူးဆိုရင်ဟောဒီမကောင်းတဲ့အကြောင်းတရားတွေအကျိုးပေးခွင့်ရသေးလားရပါပါဩဒါဆိုရင်သူတို့အကြောင်းချုပ်အကြောင်းအလုပ်တွေကိုလုပ်သွားတဲ့အတွက်ကြောင့်အကျိုးတရားတွေဒီမှာမရက်ဘူးလားမှန်ပါပါအကြောင်းချုပ်အကြောင်းအလုပ်တွေတခြားလားဝိပဿနာလားမှန်ပါပါ30ဘုံမှာကျင်လည်နေသည်များကာလပတ်လုံးတော့ကောင်းကံနေမကောင်းကံနေကောင်းကံနေမကောင်းကံနေဟာသူအကြောင်းနဲ့သူအကျိုးသူအကြောင်းနဲ့သူအကျိုးဆိုတာမလာနိုင်ဘူးလားမလာနိုင်ပါဘူးအေးအဲ့ဒီအကြောင်းတရားကောင်းတဲ့အကြောင်းတရားတွေမကောင်းတဲ့အကြောင်းတရားတွေကိုပယ်ဖြတ်နိုင်တဲ့တရားတည်တခြားလားသူတော်ကောင်းတို့ဝိပဿနာတရားလားဝိပဿနာတရားပါဘုရားအေးဟေတုံပတိစ္ဆသံဘူတံဟေတုပင်ကံနိရုဇ္ဇတိဟေတုံအဝိဇ္ဇာသင်္ခါရလို့ခေါ်တဲ့အကြောင်းတရားတွေကိုပတိစ္ဆဆွဲပြီးတော့မှတံဘူတံဝိညာဏံယုတ်သလာယရဏဖတ်တဝေဒနာလို့ခေါ်တဲ့ခန္ဓာ၅ပါးယုံနံတရားတို့သည်ဖြစ်ပေါ်ပြီးတော့လာတတ်ကြပါပြီကုန်ဤယောဂီတို့ဦးဇင်းတို့ရတ်ထားတဲ့ဟောဒီမှာခန္ဓာ၅ပါးဘယ်ကွက်ထဲမှာရှိတာလဲဘယ်ကွက်ထဲမှာရှိတာအဲ့ဒီခန္ဓာ၅ပါးဖြစ်ပေါ်လာတဲ့ဒီငါသူတစ်ပါးယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါဗြဟ္မာတရားဖန်ဆင်းလို့ပေါ်လာလားအကြောင်းရှိလို့ပေါ်လာလားအကြောင်းရှိလို့ပေါ်လာတာသူ့ရဲ့အကြောင်းကဘသူနဲ့ဘသူပါလဲအဝိဇ္ဇာဆိုတာတခြားလားသစ္စာမသိတာလားသင်္ခါရကတခြားလားပြုလုပ်တာလားမသိဘဲနဲ့လုပ်တဲ့အလုပ်ဒီမှန်ပါမလားမှန်ပါဘူးဗျာ။ဩအဝိဇ္ဇာကသစ္စာမသိတာသင်္ခါရကပြုလုပ်တာအဝိဇ္ဇာသစ္စာမသိတာဒီငါကမသိတာလားအဝိဇ္ဇာကမသိတာလားပြုလုပ်ပဲဆိုတာငါကပြုလုပ်တာလားစေတနာသင်္ခါရကပြုလုပ်တာလားအဲ့ဒီအကြောင်းတရားတွေရှိနေတဲ့အတွက်ကြောင့်ဟောဒီမှာဖြစ်လာတာဒီယောက်ျားမိန်းမလားခန္ဓာ၅ပါးလားခန္ဓာ၅ပါးဒါဆိုရင်အကြောင်းရှိလို့ဟုတ်အကြောင်းချုပ်ရင်ဘာဖြစ်သွားမှာလဲဩဟေတုံပတိစ္ဆသံဘူတံဟေတုပင်ကနိရောဇတိဟေတုံအာရီလိုအဝိဇ္ဇာသင်္ခါရလို့ခေါ်တဲ့အကြောင်းတရားတို့သည်ပင်ကံချုပ်ပြောင်းပြည့်စည်သွားသည်ရှိသောနိရောဇတိအကျိုးဖြစ်တဲ့ဝိညာဏံယုတ်သလာယရဏဖတ်တဝေဒနာလို့ခေါ်တဲ့ခန္ဓာ၅ပါးယုံနံတရားတို့သည်လည်းပဲချုပ်ပြောင်းပြည့်စည်တတ်ကြပါပြီကုန်၏အကြောင်းချုပ်ရင်ဗာတဲ့တော့အကြောင်းချုပ်ပါရဲ့အခုယောဂီတို့ဦးဇင်းတို့လုံနေတာသည်တခြားလုံနေတာလားအကြောင်းတရားတွေကိုခြုံငင်းအောင်လုံနေတာလားအကြောင်းတရားတွေခြုံငင်းအောင်လုံနေတာအကြောင်းတရားခြုံငင်းအောင်လုပ်တယ်ဆိုတာလည်းပဲကောင်းတဲ့အကြောင်းတရားလားမကောင်းတဲ့အကြောင်းတရားလားမကောင်းတဲ့အကြောင်းတရားခန္ဓာယာကြောင်းအကြောင်းတရားဆိုတော့မကောင်းတဲ့အကြောင်းတရားပေါ့ခန္ဓာယာညောဆိုတာတခြားလားသမုဒိယသစ္စာလားသမုဒိယသစ္စာဆိုတာတခြားလားသင်ရဲ့ကြောင်းလားစင်ရဲတဲ့သမုဒိယသစ္စာရှိရင်ဟောဒီဘက်မှာစင်ရဲတဲ့ဒုက္ခသစ္စာဆိုတာလာအောင်ပါပဲ။အမှန်ပါဗျာ။အဲ့တော့ဒီအကြောင်းသမုဒိယသစ္စာကိုပယ်တဲ့နေရာမှာဒီသမုဒိယကိုကြည့်ပြီးတော့ပယ်ရမှာလား။အဲ့ဒီသမုဒိယကြောင့်ဖြစ်ပေါ်လာတဲ့အကျိုးဒုက္ခသစ္စာကိုကြည့်ပြီးတော့ပယ်ရမှာလား။အကျိုးဒုက္ခသစ္စာကိုကြည့်ပြီးတော့ပယ်ရမှာ။အဲ့ဒီအကျိုးဒုက္ခသစ္စာကြီးကတခြားမှာရှိတာလား။အမှန်ပါဗျာ။ဘယ်မှာရှိတာတော့။အမှန်ပါဗျာ။သူများခန္ဓာလားမိမိခန္ဓာလား။ခန္ဓာရဲ့ဒုက္ခကိုသိကြည့်ရင်သူများခန္ဓာကြည့်ရမှာလားကိုယ်ခန္ဓာကြည့်ရမှာလားပကတိမျက်လုံးနဲ့ကြည့်မှာလားဉာဏ်မျက်လုံးနဲ့ကြည့်မှာလား
Jauhi roga, ari lo, ajau ni, sese sese lari adua jang. Agu ajain di ajau kanda, si de adua jang, ajau kanda di jala, malah. Tahu ni, ari lo, makau ni ajau ni ari go, kau ni ajau ni ari go, cunyi biro, hala. Tukang kandain cunyi ni, neiban go, jauh dua biro ye. Ari makau ni ajau ni ari kago, ajau biro ni apa malah. Tahu ni, ajau ni ari go, pada cunyi, pada jemelo. Kanda jemel, jira kanda di, adik kanda la, besok bang kanda la. Naga kana gujia malah besok bang kana la. Adi besok bang kana gago, tungke kana la, tabo kana la. Tabo kana. Adi tabo kana gu, kamya lawne jimla, nyamya lawne jimla. Nyam sura alulu boye la. Oh, nyam bobo dua suyin, tadi mataya malah, thaya malah. Wiriya masaya malah, saya malah. Pea bo maru. Eh, mimi kahara bawa mata di itu, wiriya side do, jauh borah bawa mama di bula. Side borah bawa mama di bula. Wiri na borah bawa mama di bula. Tadi itu wiriya side lo di jano. Oh, tadi itu wiriya side do, jauh borah bawa mama di, side borah bawa mama di, wiri na borah bawa mama di. Di ni lo. Oh, pola ada ari jokli, belu ni dale. Nyane akeka jiro, ari pola ada jokli di, belu ni dero. Cepi do. Pola ada side kahle, cepi do. Polar eh, wira naga lepas biro. Nyalah ciri itu, dacan itu adalah pilihan itu adalah. Pilihan biro, pilihan ini hari duri lah, jauzah mima duri lah, kanda lah. Adi kanda kali ngah kanda, hoye lah. Ajaung jang pilih de. Oh, ajau kanda de pilih biro, pilihan ini dah ber, pilih biro, pilihan ini dah ber suro. Pilihan apa desa? Di de mina nyanga. Oh, panai panai dua dua. Sudang lu dua dalah, lu lu dua dalah. Doa ni mereka ni dua dalah. Doa ni naga mereka balah lo. Jadi naga doa ni temuria ni negara yogi itu ujung lo. Temuria pihkun si dia lah. Temuria pihkun mesi busur. Tanah loba cunyi ni dapat masang mula. Tanah loba cunyi dua ada dapat sahno. Tiada dapat sah dua raga badesa. Temuria sudah cinta jauh lah, sinya jauh lah. Oh, sinya jauh temuria desa cuk dua lo. Di temuria desa jang, si lama kan aji lagu si om la. Kan nama masih, ajo be kan nama masih. Hubaga, jangan ni kah de, kau kah ni, mak kau kah ni kah, ajo be kau si om la. Kan nasi mah, ajo be kau yang mahu. Kan nama masih dah, kan nama masih dah, terus jauh nanti le masih rabu. Adi kan nama mah, be me, ajo de jadi kah, cungen kau si om la. Di temuria cungen doa bisu ni kah, ajo cungen dah mahu la. Oh, tercela, tu kan pi jauh ni la. Tak kah pi jauh si tercela kili dah la. Kili dah la menyembuh la. Kili dah nyi ni tu jangan tu kah kanago lari la. Kanago madaiu la. Oh, kanadai ni tu jangan kanama masih tu kah si dia la. Tu kah masih lo, ke macam dah bula. Balu macam dah. Kanada tu kah nyi ni tu jangan macam dah la. Kanzalu. Yade chanda, sanzalu yade chanda mohu. Adi doka nyei ne? Kachala neiban la? Tesa ne biyo ro? Adi lu tesa lija say on sele jenchan joko Pwamiya ato alo lo java lu taito nye Keta du tongjin koto jaya on
ကရနေ၂၉ရက်၆လ၂၀၁၄စင်ကာပူနိုင်ငံရောက်မြန်မာမိသားစုများဖြစ်ကြသည့်ဓမ္မမောင်နှမအဖွဲ့မှဦးစီးကျင်းပအသည့်၁၁၆ကျိန်မြောက်တရက်တာမိုးကို၁၁၀ခန်းပွဲဒုတိယစခန်းပွဲတွင်၁၀၀ခန်းမှ၁၀၀အတွက်ရှေးရ၅၆ကျပ်ကိုဦးမျိုးတန်းဦးဒေါ်အေးအေးညွတ်တမိမန်ကွာမဆင်ဝါမိသားစုတို့ကနေပြီးတော့တရားပွဲဖြူစကတ်လူတန်းကြတာဖြစ်ပါလေ နေစွမ်းအလူကိုတော့ကိုနေလင်းထောမဝူကြီးအေမိသားစုမှတရားကျက်ကွယ်လွန်တော်မိခင်ကြီးတော်ကြီးရေဆိုး၍တမိမန်ွယ်လေးကြီးမှ၅၀ကျက်ဦးအေးတန်းတော်တန်တန်းတွင်ဖြတ်ပေါ်မှ၅၀ကျက်၅၀ကျက်တို့ကိုလူတန်းကြတာဖြစ်ပါတယ်တရားစခန်းပွဲဖြစ်မြောက်ရေးအလူနှင့်တတိအလူရှင်တတိအချိုးဘွဲအလူတရားတနေ့တားရေးအလူတရားတို့ကိုတော့ဓမ္မမောင်နှမမိသားစုကနေပြီးတော့စိုက်ထုတ်လူတန်းနာဖြစ်ပါတယ် ဒါကြောင့်အလုံးသောသူတော်ကောင်းတို့ဒီကနေ့ဦးဇင်းတို့တွေသူတော်ကောင်းတို့တွေဖြစ်လို့ခဲ့တဲ့ဒါနာကောင်းမှုကုသိုလ်ပြီးတိလာကောင်းမှုကုသိုလ်တွေအဲဓမ္မဒေသနာဓမ္မတောဓမ္မဒေသနာဓမ္မတဝနာကောင်းမှုကုသိုလ်တွေကိုယ်တိုင်ကိုယ်ကျခန္ဓာညာရောက်တရားတွေကိုရှုမှတ်ဆင်ခြင်းပေါ်များအထောက်ထားတဲ့ဝိပဿနာဘာဝနာကောင်းမှုကုသိုလ်တွေနဲ့ယရနာသုံးပါးအားပူဇော်ပြီးတော့သုံးဆွဲတဲ့ဘုံကျင်လည်က
ုံးပါပူဇော်ကြရအောင်ဣမာယဓမ္မာနုဓမ္မပฏิပတိယဘုဒ္ဓံပူဇေမိဣမာယဓမ္မာနုဓမ္မပฏิပတိယဓမ္မံပူဇေမိဣမာယဓမ္မာနုဓမ္မပฏิပတိယသံဃံပူဇေမိဣမာယဓမ္မာနုဓမ္မပฏิပတိယဘောဂုတ္တရာတယကိုလာအာလေယောဖြစ်သောဤအချင်းညာအတိပတ်ဖြင့်ဘုရားရသဝဘုရားဟုပူဇေမိပူဇော်ပါ၏အရှင်ဘုရားဣမာယဓမ္မာနုဓမ္မပฏิပတိယဘောဂုတ္တရာတယကိုဝါအားအလျောဖြစ်သောဤအချင်းညာအတိပတ်ဖြင့်ဓမ္မံဘုရားတော်မြတ်ဟုပူဇေမိပူဇော်ပါ၏ရှင်ဘုရားဣမာယဓမ္မာနုဓမ္မပฏิပတ္တိယဘောဂုတ္တရာတယကိုဝါအားလေယောဖြစ်သောဤအချင်းညာပฏิပတ်ဖြင့်သံဃာတံဃာတော်များပေါင်းကိုပူဇေမိပူဇော်ပါ၏ရှင်ဘုရားဤယနေ့အဖို့၌ဤယနေ့အဖို့၌အကျွန်ုပ်တို့တည်းစုအကျွန်ုပ်တို့တည်းစုယူလုံးအားထုတ်အပ်သောယူလုံးအားထုတ်အပ်သောဒါနကုသိုလ်ဒါနကုသိုလ်သီလကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဘာဝနာကုသိုလ်အစာရှိသောအစာရှိသောထူးထူးသောထူးထူးကုသိုလ်တို့ဤကုသိုလ်တို့ဤအဖို့ဘာကကိုအဖို့ဘာကကိုရှေးရှေးဘဝရှေးရှေးဘဝယခုဘဝယခုဘဝသောစัจจကုံသောသောစัจจကုံသောအမိအဖအမိအဖအဖို့အဘွားအဖို့အဘွားဆရာသမားဆရာသမားအစထား၍အစထား၍အာလုံးသောအာလုံးသောပုဂ္ဂိုလ်အပေါင်းတို့အားပုဂ္ဂိုလ်အပေါင်းတို့အားအမြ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 ဘေးဝေပါကုန်၏အမြဘေးဝေပါကုန်၏အမြရာကြ၍အမြရာကြ၍ကိုယ်စိတ်နှဖျားကိုယ်စိတ်နှဖျားဈာန်မာဈာန်မာသံသာကြသည်သံသာကြသည်
ေကြပါစေကုန်သောတေကြပါစေကုန်သောကုသိုလ်မြတ်မြတ်မြတ်ရှင်မူကြပါကုန်သောကျင်ပါတဲ့အဖွဲ့ကနေပြီးတော့ဝါစုသင်္ကန်းစက္ကလူဒန်းမှာဖြစ်ပါတယ်ဒိုဝါစုသင်္ကန်းစက္ကလူဒန်းနဲ့ဆိုပြီးနေလည်းပဲယောဂီတို့အနေနဲ့ဦးစင်ကမောဟုတ်တရားကိုပဲဟောမှာဖြစ်ပါတယ်ဟုတ်လားမောဟုတ်တရားပဲဟောမှာဖြစ်တဲ့အတွက်ကြောင့်ကိုကိုကိုဒီနေ့တာအတွက်နေဝက်အနေနဲ့ပဲဖြစ်ဖြစ်လာပြီးတော့တရားတော်ကိုနာယူနှလုံးသွင်းမယ်ဆိုရင်လည်းပဲနာယူနှလုံးသွင်းလို့ရပါတယ်ဟောမယ့်တရားကိုတော့အခုကတည်းကဦးစင်တစ်ခါတည်းကျေးဇူးပြုရစေဟောမယ့်တရားကအလှပေးနည်းသင်ရအောင်ဆိုတဲ့တရားကိုဦးဇင်းကျေးဇူးပြုပေးမှာဖြစ်ပါတယ်။အလုံးသောသူတော်ကောင်းတို့ကိုစိတ်နှပြကျမ်းမာချမ်းသာစွာဖြင့်သာသနာ့ကျိုးဘာသာကျိုးများကိုဆက်ရတဲ့ဖို့တို့ပြီးတော့ဆောင်ရွက်နိုင်ရသလိုခန္ဓာဒုက္ခတန်ត្រာဒုက္ခမှလွမြောက်ရလွမြောက်ကြောင်းဖြစ်တဲ့အခြင်းမြတ်တွေကိုလည်းပဲဆက်လက်ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြသဖြင့်ဒီဘဝဒီခန္ဓာမဆွမီခန္ဓာဒုက္ခကိုလက်ဆက်သိမ့်နိုင်ကြပါစေ။